ဒီနေ့တောင်383ခုနှစ်မယုံလပြချော်5ရက်2021ခုနှစ်ဇွန်လ29ရက်အင်္ဂါနေ့အဲဘုန်းတို့အတိတ်ဘုလောကသာဇရာနဲ့အာနယမိုက်ကိုပြင်းနေတယ်အဲဘုန်းတို့ခဏနာပြောတယ်ပေါ့လေအတိတ်ဘုလောကသာအဲ့လိုတန်ကြားလိုက်ဒီအတိတ်ဘုလောကသာဟာဘုန်းတို့ဝါရချောင်းမျိုးကိုပြင်းမယ်ဘုန်းတို့ရဲ့ထေရပူချတဲ့နေစနစ်တည်းရ6ဝါရပြင်းမယ်အဲ့ဒီ6ဝါရပြည့်ဖို့မျှမကဘူးအတိတ်ပုဂ္ဂလောကတာတိုင်းဟာဘုန်းတို့ဥပါဒဝါရနိရောဓဝါရဥပါဒနိရောဓဝါရတဲ့အာလုံချွင်းချက်ဖြစ်တူတယ်နေရာတိုင်းမှာတူတယ်ရှင်းရမယ်လုံးတူတယ်အဲ့ဒါလိုဒီမှတ်သားရအဲ့ဒီအတိတ်ပုဂ္ဂလောကသာလို့မြင်လိုက်ရင်တွေ့လိုက်ရင်ကြားလိုက်ရင်အဲ့ဒီအတိပညာတွေကိုယ်စီမှာရောက်ရှိနေရမယ်ဒါသာတင်ခြင်းအခြေခံသဘောတရားတွေဒါတွေဟိုစာကိုချင့်ကပ်မယ်ဆိုရင်အဲ့လိုသိထားရအဲ့တော့ကိုယ်ကိုယ်နဲ့ဆရာဖြစ်ခဲ့တာပဲဖြစ်ဖြစ်ဆရာဖြစ်တာပဲဖြစ်ဒီဘက်ရှိမှာပဲဖြစ်ဖြစ်အဲ့လိုဆိုလို့ရှိရင်လည်းပဲကျဲသွားလိမ့်မယ်အဲ့တော့6ပါးဒါဆိုတာကဘာတွေတည်းလဲဆိုလို့ရှိရင်တော့ကိုယ်အတိတ်သက်သက်ကေပါတိဘုလောကတာအဲ့ဒီဥပါဒါလည်းအရိဏဝါဒနိရောဓလည်းအရိဏဝါဒဥပါဒါနိရောဓလည်းအရိဏဝါဒအဲ့တော့ဥပါဒါတဝါဒကိုဆိုလိုက်ယူရင်တဏ္ဍာရီယပြည်ဘာလို့လဲဆိုလို့ရှိရင်ဒီဥပနိရောဓဝါဒကျရင်ဥပကိုစွန်တာပြောင်းစွန်တာကိုဥပပြောင်းလိုက်ရင်လုံးဝတူသွားပြီဥပါဒါနိရောဓကျတော့ဥပါဒါအတိုင်းလုံးဝကြီးတူတယ်ချွင်းချက်မရှိတူတယ်ဆိုပြီးတော့အဲ့လိုမှတ်သားရနေရာတိုင်းမှာအားလုံးတူတယ်လို့အဲ့ဒါဒီကနေပြီးတော့အတိတ်ပုဂ္ဂလောကတာလို့ကြည့်ရင်ကြည့်ရင်တွေ့ရင်မြင်ရင်ကြားရင်အဲအဲ့လိုပြည့်စုံရမယ်လို့ခွန်ကြီးတို့တပည့်တွေအဲ့လိုမှတ်သားကြရမယ်ပေါ့ဟုတ်ပြီအဲ့လိုဆိုတော့ခွန်ကြီးတို့ဒီကနေ့တပတ်ကခွန်ကြီးတို့ဒီဇာတ်နဲ့ပန္ဒီပုဂ္ဂလောကတာကိုသင်ကြားခဲ့ကြပန္ဒီပုဂ္ဂလောကတာကိုသင်ကြားခဲ့ကြပါတော့အဲ့ဒီမဲ့ဘာကိုဦးစားပေးပြီးတော့ပြောပြခဲ့တယ်လဲဆိုလို့ရှင်တော့အဲ့ဒီမဲ့ဓမ္မာနမူလတိုင်းကိုဘုန်းဘုန်းတို့ပြောခဲ့တယ်ဓမ္မာနမူလတိုင်းဒီပုဂ္ဂလကဲ့သို့ပဲဟောရတယ်တပိတဇွန်ဒါနာခန္ဓာမူဆိုလို့ရှင်လဲအာဂန္ဓကန္နာဥပပဇာနာနာကာယသက္ခာနမူဆိုလို့ရှင်လဲတပိတဇွန်ဒါနာတော့ပါပြီသားအသကုကန္နာဥပပဇာနာနာအဲ့ဒါကျန်တဲ့နေရာဒီလိုကာမဝဆရာလို့မပါဘူးမပါရဘူးကမ္မရပိုင်းကျန်တဲ့အဋ္ဌကကိုအတင်ရတတို့အရုပဆိုတဲ့ဟာဆိုတဲ့ပြုတ်ကျန်သွားပြုတ်ပြီးတော့ကျန်သွားမှကြောက်လို့အဲ့လိုမှတားခဲ့ရပေါ့အဲ့တော့အဲ့ဒီတိုင်းဓမ္မနာမူဒီတိုင်းဒီအဲ့လိုမှတ်တရမယ်လို့ဘုန်းတို့ပြောထားခဲ့တယ်ပေါ့အဲ့တော့ခုမနာနာမူဇေဝနာမူဒီမှာဆိုလို့ရှိရင်အနုလောမမှာအာမန္တာအပိလောမမှာဆိုရင်ယတောပန္နယထဇေဝနာဥပိစိတာဆိုရင်တော့ဒီကာမဥစ္စာပဲရတယ်။အဲဒီကာမစကိုကာမဝရဆုံးဒါနာဝိကလအာဂန္ဓကနှစ်ချက်ကိုနှစ်သုံးနှစ်ချက်ကိုအာဂန္ဓကနာကာမဝရဥပပ္ပဇန္ဒနာဒေသတတ်ထလွတ်ထုံးမယ်ပေါ့။အဲဒီတော့နဖယကိုတာဂန္ဓကနာဥပပ္ပဇန္ဒနာဒေသတတ်ထလို့အဲဒီလိုထုံးမယ်ပေါ့။အဲပတိရောမှာမှာကာမစာလေးကိုကာမစုတိ30စေတေတေသိန်းလအစုံသောကမ္ပဇာယီလေးဝိနေသမီးကုသွာသောကမ္မဝဒရဆောင်တာဖြစ်သောဥဒ္ဒေပုဂ္ဂိုလ်လေးရောက်ပြတာပုဂ္ဂိုလ်လေးရောက်တို့အားကာမဆက်တဲ့ဘောအဲတော့ဂာဏနာမဖြစ်ကောင်းသောဆိုတော့အစမျက်နှာ46ကနှစ်နဲ့သုံးကိုကောင်းပေါ့ဂာဏနာမဖြစ်ကောင်းသောတန်တိရကပတိကဥပပ္ပဇ္ဇနာဖြစ်သောဒုတိအာဟိတုရိအိပုဒ္ဒေပုဂ္ဂိုလ်နံပါတ်3ဂာဏနာမဖြစ်မီစုလေတန်သောကပတိကဥပပ္ပဇ္ဇနာဖြစ်သောဒုတိအာဟိတုရိဥဒ္ဒေပုဂ္ဂိုလ်တို့ကနိတိယကျင့်သောကမ္မဝဒရသုံးဘုံမတုဒ္ဒဘုံဘုံမတိတဝိနိဗ္ဗာန်တေကဒုရောဆိုတော့သူတို့မှာလည်းအားဖြင့်ကမ္မဒရ၅ဘုံရည်ပေါ့လေဒါတော့နိတိယကျင့်သောကမ္မဒရ၅ဘုံရည်လို့အချင်းချုပ်ဆိုရင်လည်းရပါတယ်ဆိုတော့လည်းပဲခွန်ကြီးတို့သိရှိတာဘုံသိရှိပြီဆိုလို့ရှိရင်တော့သူတို့ရရပေါ့နှစ်ဖက်ရောက်တော့ကမ္မကာယနာဖြစ်ကောင်းသောကမ္မပဋိသန္ဓေ30ဒေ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 သာကမ္မဒရလာသူစုခုနှစ်စီးလို့ဥပဒေနဲ့တမီခုဆိုတော့သာကဏ္ဍကကမ္မဆိုတော့ဥပပ္ပဇ္ဇနာဖြစ်လို့ပုထုဇဉ်ပုဂ္ဂိုလ်လေးရောအောက်လာပေါ့နယောတို့အားကမ္မစက်တဘုံလေးရည်တန်တရားကန်တော့တာရည်အနုလောမလည်းကန်တော့တာရည်လို့ဆိုရလိမ့်မယ်ပေါ့အဲဒါဆိုလို့ရှင်အဲဒီကဂာနာနာမူဇေဝနာ
မူလီကိုအနုလောမမှာအာမန္တာအဲ့ဒီဒေါမလာမြတ်ပူဇော်ကြည့်ရအောင်ပေါ့တင်ပါခင်ဗျာယတယထာကာဏယတနံဥပ္ပစ္စတိတတတထာဇိဝယတနံဥပ္ပစိတ်ထာတိအာမန္တာယတဝပနာယထာဇိဝယတနံဥပ္ပစ္စတိတတတဥပ္ပစိတ်ထာတတတထာကာဏယတနံဥပ္ပစ္စတိတိကမဝဇရာနံကမဝဇရာသဝိန္ဒာနံအာဂနကာနံကမဝဇရံဥပပိစံဒာနံတေတံတထဇိဝယတနံဥပ္ပစိတ်ထာနောသတေတံတထကာဏယတနံဥပ္ပစတိတာဂနကာနံဥပပိစံဒာနံတေတံတထဇိဝယနိသဥပ္ပစိတ်ထာကာဏယနိသဥပ္ပစတိအတိလောမပု္ပ္ပာ၌တန်ဋိဌံပုဟိယကအမသုတိတဆေစေတသိက်တ္တိန်သာအဆုံးစွန်သောကမဇယုတ်ဟူဤဘင်္ဂကနသမိကိယုဆိုအပ်သောကမဝေဇရာသဝိန္ဒဖြစ်သောပုထုဇဉ်ပုဂ္ဂိုလ်လေးယောက်ပလေတံပုဂ္ဂိုလ်လေးယောက်တို့အားကမစက်တေဘုံသာနာယနာမဖြစ်ကောင်းသောတန်ဋိတဲ့ကပတိယေကဥပပိတ္တန္တဖြစ်ဟုတ်လားဒုက္ကတိအာဟိတုက္ကတိအာဟိပုထုဇဉ်ပုဂ္ဂိုလ်ကာနယနမဖြစ်မိစုတေလတံသောကပတိယကဥပပိစံတဖြစ်သောဒုက္ကတိအာဟိဒုက္ကတိအာဟိဘုဒ္ဓအဝဇ္ဇငါဘုံယာဤကာနယတနာဖြစ်ကောင်းသောကမ္မပတိတန်နေတဆေစေတသိက်တ္တိန်သာကမ္မစကလ3စီ9စီတို့ဥပါဒကနာတမင်ကြီးဆိုအပ်သောကမ္မဝဇ္ဇရာဥပပိစံတဖြစ်သောပုထုဇဉ်ပုဂ္ဂိုလ်လေးယောက်အောက်ဖလေတံပုဂ္ဂိုလ်သုံးယောက်တို့အာကာမစက်တဘုံလေးယာဤတန်တရားကနောက်တရားဤအနုလောမှာ၎င်းနောက်တရားဤအဟောဘီဘုံတို့အပြစ်စနစ်ကြလို့ရှိရင်တော့ခွန်ကြီးတို့ကြည့်မယ်ပေါ့ပြစ်စနစ်ကြလို့ရှိရင်တော့ခွန်ကြီးတို့အနုလောမှာဟောသွားတာကာမဥစ္စာပဲဟောသွားတာကာမဥစ္စာပဲဟောသွားတဲ့အတွက်ကြောင့်ပြစ်စနစ်က1 2 3 4 5အစုံတွေအကုန်လုံးကျန်တယ်ပေါ့အဲ့လိုအကုန်လုံးကျန်တဲ့ကြောင့်ပြစ်စနစ်တန်တရားကျင်းကယူပါဝဒရဏအယူပါဝဒရဏဒေသတ္တခန္ဓာယင်းစံတုပိစတိဇေဝနိစံတုပိစိတ်ထာလို့အဲ့လိုဆိုရမယ်အဲ့တော့ဒီမှာအချင်းချုပ်အနေနဲ့အဲ့မှာကောက်တဲ့ခါကျရင်အဲ့ဝိဘင်းတိုင်းပဲအယူပါဝဒရအယူပါဝဒရဥပပိစန္ဒဆောင်တဖြစ်သောသူပတိအဟိတိပုရုဇဉ်ပရထံပုဂ္ဂိုလ်လျောက်တို့ကယူပါ16ပုံအယူပါ4ပုံရည်အဲ့တော့ကိုများများယူပြီးလို့ရှိရင်ဘယ်ဟာနဲ့ဘယ်ဟာနဲ့ပေါင်းတယ်ဘယ်နေရာရောက်ရင်ဘယ်လိုပေါင်းတယ်ဘယ်နေရာရောက်ရင်ဘယ်လိုခွဲကြစိတ်ဖြာတယ်သူအဲ့လိုသိရှိနိုင်တယ်ပေါ့ဒါကြောင့်မလို့ဘုန်းကြီးတို့များများယူပြဖို့တော့အရေးကြီးတယ်အဲ့ဒါမှစာရဲ့အထာစာရဲ့တဘာတွေရှိလာလိမ့်မယ်အဲ့ဒါဆိုလို့ရှိရင်တော့ပြစ္စနိတန်တရားကျွင်းကားဆိုတော့1 2 3 4 5အဲ့ဒီကအစုံတွေကိုပေါင်းလိုက်တဲ့အခါကျရင်ယူပါဝဇရဏအာယူပါဝဇရဏမယ်ကျန်တော့တယ်ပေါ့ကိုင်းဆိုရအောင်ပေါ့ပြစ္စနိတန်တရားကျွင်းကားမှန်ပြပစ္စနိတန်တရားကျွင်းကားရူပဝဇရဏအာရူပဝဇရဏတေတံတထကာနယေနိသနာနုပိစေတိဇိဝယေနိသနုပိစေတ္ထနုပိစေတ္ထယာဂရူပဝဇ္ဇရာအရူပဝဇ္ဇရာဥပပိစံတာသဝိန္ဒဖြစ်သောဒုက္ကတိအာဟိတိဟိကုတုရှင်ဖလထံပုဂ္ဂိုလ်၄ယောက်တို့အာရူပ16ဘုံအရူပ၄ဘုံယာဤအဘိဘုံတို့အာရိကာနာနာမူရူပာနာမူဒီကိုသွားအောင်ကာနနာမူယူပါနာမူလီဆိုရင်တော့လူလောမဒီယူပါကာနနာမူတစ်ခုလုံးကတော့လူလောမမှာအာမန္တာကြီးဟောမယ်လို့မှတ်သားခဲ့ရမယ်ပေါ့။ဘာဖြစ်လို့လဲဆိုရင်ကာနနာကာမဥတလုံးမရတယ်ဆိုတော့အဲဒါလူလောမတိုင်ဟာတယ်အာမန္တာကြီးဟိုအဘိဓမ္မာပြန်ပေါ်ရေးအသင်ကိုစပြန်လို့မဲ့ပုဂ္ဂိုလ်တွေဒါလေးတွေတုခတ်ထားရတယ်။ဒီကာနနာမူမှာဘူတိုင်းအာလုံးမဲ့လူလုံးမှာအာမန္တာကြီးဟောမယ်ပေါ့။လူလုံးလူလောမမှာအာမန္တာကြီးလို့ဟောမယ်လို့အဲ့လိုလေးမှတ်သားပေါ့။အဘိလောမမှာဆိုရင်တော့ယတောပါဏယတရူပနာကရူပနာဥပ္ပစိတ္တလားဆိုရူပနာဥပ္ပစိတ္တအကျင့်မဆိုရင်1 2 4ပေါ့အရူပအောက်ကရူဆိုတဲ့အောက်ကညီမချင်းသုံးသုံးလေးကြည့်လိုက်မယ်ပေါ့အဲ့လိုဆိုတော့အဲ့ဒီမှာကာမောဒရဆောင်တကိုတတ်တခွဲထုတ်ပြီးတော့မှအာကန္တကနာကာမောဒရဥပ္ပစံဒါနာလို့ထွက်လိုက်မယ်ပေါ့အဲ့တော့ကာမောဒရစနဲ့ဥကိုထုတ်တော့မှနောက်ဒီယူပါဝဒရတစ်ခုလုံးကိုယူပါဝဒရနာဒီတန်တတ်ထားလို့ထုတ်တယ်ပေါ့။ပြန်ပြောမယ်ဆိုရင်ဒီလိုမှမှယတဝပါဏယတယူပါနာဥပ္ပစိတ်ထာလားဆိုယူဆိုတဲ့အောက်ကကြည့်လိုက်မယ်ဆိုလို့ရှိရင်ဘုံတို့အဲ့ဒီမဲ့ဒုံအဲ့မဲ့တင်းနှစ်၃ခုရတယ်ပေါ့။အဲ့၃ခုရတယ်
သုံးခုရတဲ့ဆိုတာကြတော့ခွန်ကြီးတို့အဲကာမစကိုကာမဝတ္တရဆုံးဒါနာအခန္ဓကကာမကိုအခန္ဓကနာကာမဝတ္တရံဥပ္ပစ္ဆန္ဒံဆိုယူပါဝတ္တရဥစ္စာတော့ဒီတိုင်းပဲယူပါဝတ္တရနာလို့အဲဒီအတင်သဘပေါင်းထုတ်မယ်ပေါ့လေအတင်သဘပေါင်းထုတ်တယ်လို့အဲ့လိုလင်းပါတာကဒီယူပါဝတ္တရနာကအတင်သဘတယ်ဒါအဲ့လိုပေါင်းတင်တာကိုအဲ့လိုပေါင်းရတယ်လို့ဟိုညွတ်ထားတယ်ဆိုနားလေတယ်ညွတ်မထောက်ဆိုနားမလဲဘူးအဲ့တော့ပရိလောမပုစံနဲ့တိုင်းထာဘူရီယာကကာမသုတိတ္တဆေစေရိတ္တိန္ဒအစွန်းသောကမ္မဇာယုတိဘေင်္ဂနာတမိကုဆိုတော့ကာမဝဒရဆောင်တာဖြစ်တော့ပုရိသင်ပုဂ္ဂိုလ်ရောပရဏပုဂ္ဂိုလ်ရောတို့ကကာမဆက်တဲ့ပုံပေါ့အာဂန္ဓကကမ္မောသရဥပပဇ္ဇနာဖြစ်သောအတို့ခောက်ပသွားအောင်ပေါ့ဒုက္ခတိအဟိသူတိပိသပုဂ္ဂိုလ်ကနိရယချင်းသောကမ္မောသရ၅ပေါ့ဆိုတော့မှအဲဒီယူပဥ္စဆိုပြီးကကြတော့အဲဒီအတိညာဘပေါင်းထုတ်လိုက်မှာပေါ့အဲနှစ်ကဲ၃ရက်အနှစ်ကဲ၄ရက်ပေါ့ယူပဝသရဥပပဇ္ဇန္တသောဒဖြစ်သောဒုက္ခတိတိပုရုဇ္ဇပရဏပုဂ္ဂိုလ်ရောတို့သောဒဝတ္တယူပဆက်တဲ့ပုံရာဤလို့အဲ့လိုကောက်မှာပေါ့ဒီနေ့ကတော့သောဒဝတ္တနာတိညာတအရူပနာမကြံတော့လေခင်ဒါဆိုလို့ရှိရင်ခန္ဓာနာမူရူပနာမူတွေလည်းပဲပူဇော်ကြည့်အောင်ပေါ့တင်ပါယတယထာခန္ဓာယတနာဥပ္ပစ္စတိတတတထာရူပယတနာဥပ္ပစ္စိတ္ထာတိအာမန္တယတဝပနာယထာရူပယတနာဥပ္ပစ္စိတ္ထာတတတထာခန္ဓာယတနာဥပ္ပစ္စတိတိကာမဝေဇရာနံကာမဝေဇရာသဝိန္ဒာနံအာဃနကာနံကာမဝေဇရံဥပ္ပစ္စန္ဒာနံရူပဝေဇရာနံတေတံတထရူပယတနာဥပ္ပစ္စေထာနောစတေတံတထခန္ဓာယတနာဥပ္ပစ္စေတိသာဃနကာနံဥပ္ပပစ္စန္ဒာနံတေတံတထရူပယနေစဥပ္ပစ္စေထာခန္ဓာယတနေစဥပ္ပစ္စေတိပတိလောမပု္ပ္ပာ၌တဏိဋ္ဌံပုဟိယကကာမစုတိတေစေစေတသိက်တတိန္ဒအစုံစုံသောကမ္မစယုတ်တို့ဤဘင်္ဂခဏတမင်ဟုဆိုအပ်သောကမဝေဇရာသဝင်တဖြစ်သောပုတုဇဉ်မြောက်ကိုလေးယောက်ခလတံပုဂ္ဂိုလ်လေးယောက်တို့အားကာမတတေပုံအာဃနေကာကမဝေဇရာဥပပစ္စန္တဖြစ်သောလောကတိအားဟိသူကတိအားဟိပုတုဇဉ်ပုဂ္ဂိုလ်တို့အားကာမဝေဇရာငါဘုံရူပဝေဇရာဥပပစ္စန္တသဝင်တဖြစ်သောသူကတိအားဟိတိဟိပုတုဇဉ်ခလတံပုဂ္ဂိုလ်လေးယောက်တို့အားသတ္တဝါသဖြင့်သောရူပဆက်တဲ့ပုံယာဤကနယနာဖြစ်ကောင်းသောကာမပတိတန်ဒီတဆေစေတသိတ္တိန္တကမ္မစကလ3စီ9စီတို့ဤဥပ္ပါဒေခနာတမင်ကီဥဆိုအပ်သောကာမဝေဇရာဥပပစ္စန္ဒဖြစ်သောပုတုဇဉ်ပုဂ္ဂိုလ်လေးယောက်အောက်ဖလေတံပုဂ္ဂိုလ်2ယောက်တို့အာကာမဆက်တပုံလေးယာဤတန်တရာကနောက်တာယာဤအနုလောမ၎င်းနောက်တာယာဤတစ္ဆနိတန်တရာကျွင်းကတစ္ဆနိတန်တရာကျွင်းကသုတ္တဝတာနံအရူပနံတေတံတတ္ထကာနယမင်းစနုပ္ပစ္စေတိရူပယနေစနုပ္ပစ္စေထယာကသုတ္တဝါတအရူပဥပပစ္စန္တသဝင်တဖြစ်သောတိဟိပုတ္တုဇဉ်ဖလက်တံပုဂ္ဂိုလ်၄ယောက်တို့အားသုတ္တဝါတငါဘုံအရူပ၄ဘုံယာဤအဲ့ဘုံတို့မနာနာမူမှာလဲခုနကပြောခဲ့ပြီအနုလောမမှာတော့အမန္တာပေါ့ပတိလောမမှာတော့အဲဒီကာမဝဒရာသောဒနာအခန္ဓကနာဥပ္ပဇာနာနာပြီးတော့ခုနတက်အယုပါလေးပူလာတယ်ပေါ့အဲတော့ယူပါဝဒရာနာအယုပါဝဒရာနာဒီတန်တထပေါ့အဲတော့ဘုန်းတို့အောက်မှာတော့ဘုန်းကြီးရဲ့ဇေယအောက်ကအောက်ဆုံးမရေးထားတာတော့အရူပကိုအရူပနာလို့ရေးထားတယ်အဲတော့ပြန်ပြောမယ်ဆိုရင်ခဏခဏဘုန်းကြီးတို့အချိန်မောက်တရားလောက်တို့ရှိပြောတာပေါ့လေဒီအယုပါဆိုတာကယူပါဒရာနဲ့တွဲပေါ်ဟောမယ်ဆိုလို့ရှိရင်အယူပါဝတ္တရလို့ခေါ်ရတယ်။သူကြည်တက်တဲ့ဆိုလို့ရှင်တော့အယူပါ။အဲ့တော့ဥဒိတက်တဲ့ဆိုအယူပါဆိုတာပြဿနာမျိုးကြတော့လည်းပဲအရူပကလို့ခေါ်ရတာရှိသေးတယ်။သူ့ကိုမရတဲ့အခါမှာဥပါယနာမရတဲ့အခါဟောကြတဲ့အခါဆိုလို့ရှင်တော့အရူပကဆိုတယ်အဲ့လိုခေါ်ရတာရှိသေးတယ်။အဲ့တော့ပိသောကာရနဲ့တွဲဖက်ပြီးတော့ခေါ်ရတဲ့နေရာမျိုးမှာဆိုရင်စတုောကာရလို့ညရတယ်ပေါ့။ယူပါဝတ္တရနဲ့တွဲဖက်ပြီးတော့ခေါ်ရတဲ့အခါမှာအယူပါဝတ္တရဆိုတဲ့အမည်ကိုရတယ်။အဲ့တော့ကိုရူပနာမရတဲ့နေရာမျိုးတွင်ပါဆိုလို့ရှိရင်တော့အရူပကဆိုတဲ့အမည်မျိုးကိုရတယ်ပေါ့ဒီကြတော့လည်းပဲခွန်ကြီးတို့ယူပါဝဇရနဲ့တွေ့ပြီးတော့ဟောရမှာဖြစ်လို့ယူပါဝဇရနာအယူပါဝဇရနာတိတန်တထဆိုပြီးတော့အဲ့လိုရှိတယ်ပေါ့အဲ့တော့ဒါလေးကလည်းဘုန်းတို့ရင်တော့ရုပ်ခဲ့တာရှိတယ်ရုပ်ခဲ့တာရှိတယ်ဆိုတော့ဘုန်းတို့ရဲ့ဟိုဆိုတော့လေဘုန်းတို့တချို့ကိစ္စတွေကတော့တချို့ကိစ္စတွေကတော့ကိုယ်ကိုယ်စားမှန်တယ်လို့
ကိုယ်စားတာမှန်တယ်လို့တရားစီဆွဲကင်ပြီးတော့မထားကြဘူးတော်တော်ကြီးကြပါ့။ဒါကိုမှဒါပဲဆိုပြီးတော့မဆွဲနိုင်ဘူးလို့ဆွဲယူမထားဘူးလို့ကိုရုပ်ကိုစီဝါပိစုပန်ဂျူစီဝါတန္တရာဂျူစီဝါတွေကိုလည်းမဆွဲရဘူးသူလည်းမဆွဲရဘူးသူစုံသူကုသောပုဂ္ဂိုလ်မှာအထီးကိမ့်မှုမရှိဘူးဆိုလို့ရှိရင်တစ်ဖက်လူရဲ့အနေထားနောက်ကိုလိုက်တင်ကိုလိုက်ရတယ်ပေါ့ဒီပိစုပန်မှာလည်းမကောင်းမှုတန်တရာမှာလည်းမကောင်းမှုဆိုတဲ့ဥစ္စာတွေသုံးဖို့တစုံတစ်ခုကောင်းတယ်တစုံတစ်ခုမကောင်းဘူးတစုံတစ်ခုသောပုဂ္ဂိုလ်အတွက်ကိုကောင်းပြီးတော့တစုံတစ်ခုသောပုဂ္ဂိုလ်အတွက်ကိုချိန်နေနိုင်တယ်ဆိုလို့ရှိရင်တော့အဲ့ဒီအနောက်ကိုမလိုက်ရဆိုရတာပေါ့လေအဲ့တော့အဲ့ဒါတစ်ခုနဲ့ပတ်သက်ပြီးတော့ဘုန်းတို့ပြောပြမယ်ဆိုလို့ရှိရင်တော့အဲ့ဘုန်းတို့တပည့်တွေကတော့နည်းနည်းလေးခုပြောလိုက်ဘူးအခုပြောလိုက်ရင်တော့တတိပြုပြီလေအဲ့ဒါဘုန်းတို့တပည့်တွေကသင်္ကန်းဝတ်ကြတဲ့ဘုန်းကြီးတွေမှာကိုအဝါဝတ်တဲ့ဘုန်းကြီးတွေရှိတယ်။ဘုန်းတို့လိုကိုခန့်ညွန့်ယူပိန်တဲ့ရောင်ဝတ်တဲ့ဘုန်းကြီးတွေရှိတယ်ပေါ့။အဲ့လိုရှိတယ်။အဲ့တော့အဲ့လိုဝတ်တဲ့အခါကျလို့ရှိရင်တချို့ကြတယ်လည်းပဲပိန်တဲ့ရောင်ကိုမပိန်တဲ့ရောင်လို့ဆွဲယူထားတာလည်းရှိတယ်။အဲ့တချို့ကြလည်းအဝါဆုံးမအဝါပဲဆိုတော့ဆွဲယူထားတာရှိတယ်ပေါ့လေ။အဲ့ဒါကိုကိုဆုံးမိဆိုရဂံမိဂံရကိုပဲအဲ့ဘုန်းတို့တခါမှအဝါတော့ဝတ်ခဲပါတယ်မဟုတ်ဖြစ်ဘူးလို့ပြောအောင်ပေါ့လေအဲထန်ဝန်သားတော်ကတော့အားလုံးမြင်ညွတ်အောင်ဆိုပြီးတော့မှအဲအထူးရှင်တက္ကမကြီးရဲ့စန္ဒာစီစဉ်တဲ့ပုဂ္ဂိုလ်ရဲ့စန္ဒာရတူပြည့်တဲ့အောင်တဲ့ပြီးတော့ငုံညောင်ပေါ့အဲဒီကဟိုဘယ်လိုပြောမလို့အဲဒီပိန်းတဲ့အောင်နဲ့အဝါနဲ့ကြားတဲ့မှဖြစ်တဲ့အဲဒီအောင်ကတော့ခင်ဗျားတို့ဘူးဖြစ်ရကြတဲ့စကားတည်းပြောလို့ဆိုရင်ပြည်တော်ငုံညောင်လို့ခေါ်တာပေါ့လေဒါကဆရာတို့ကြီးရအားမြေဘုရားများတော့အဲ့တော့ပြောချင်တာကတော့အဲ့လိုပါပဲဘုန်းကြီးတို့ဘုရားဝိနည်းကြတော့ပိနေရောင်အညိုဝိနည်းကြဆိုပေမဲ့လူလည်းပဲအဲ့ဒီအများနဲ့မဆန့်ကျင်အောင်အများနဲ့အဝါတွေအုပ်စုသွားကြရတဲ့ခါကြလို့ရှင်လည်းပဲအဲ့လိုအဲ့ဒီအခောက်အဝါဘက်တန်းနဲ့ဟောကြားရေးကိုပြုံးရတာပေါ့အဲ့တော့ဘုန်းတို့ရဲ့တပည့်တွေဟိုဒီလိုဆိုတော့မကောင်းဘူးပေါ့လေအကိုရဲ့စီဝါရေးအရာတွေကိုရဲ့စီဝါရေးကလူမှုရေးတွေအခမ်းအနားတွေရှိတယ်။လူမှုရေးအခမ်းအနားတွေရှိကြကြတော့အဲကူကိုကညံ့နေတာသူမမစားဘူးဆိုတဲ့အောင်မှာပဲသူတို့တော့ကြွေးကျင်လဲကြွေးမယ်ပေါ့။အဲတော့ကျတော့ကြွေးကျင်လဲကြွေးမယ်။ကိုတော့စားကြင်မှလည်းစားမယ်။တိုးတော့လည်းပဲအဲကိုစားတဲ့တောက်ရည်တန်းလေးပါလေးတော့တောက်မယ်ဆိုရင်လည်းတောက်ပေါ့။အဲဒီတက်ကိုပုံခဲ့ပြီးကြကြတော့အဲဒါကူစီဝါရေးလုပ်ငန်းစဉ်အရာအဲ့ဒါဟိုဒူရောကောင်းကြီးဘယ်သူမှလက်မခံတဲ့အရက်ဒီဇိုင်းနဲ့အက်ခံမယ်ဆိုလို့ရှိရင်တော့အဆင်ပြေဘူးပေါ့လေအဆင်မပြေဘူးပေါ့ကိုပို့ပြီးတော့မပြေတာတော့တကယ်ကိုပဲအကြိုက်တည်းဖြစ်လို့မလို့ကိုယ်အနေနဲ့မဖြစ်မနေအက်ခံရမယ်ဆိုလို့ရှိရင်လည်းပဲမဖြစ်မနေအက်ခံမှာအလုံးဘူရတဲ့ဒါမှဒါဆိုလို့ရှိရင်အကိုကမတော့ပေါ့လေဒါအက်ခံလိုက်ပေါ့အဲဒါဆိုတော့အဲ့ဒါကိုယ်တိုင်တော့ဒုစရည်မတုံးတော့မျိုးသူတို့တော့ကိုလည်းလျော့ကြလည်းလျော့ကိုယ်တို့တော့အဲ့ဒါကိုမလဲလျော့ရအောင်ပေါ့အဲ့ဒါဘာလို့လဲဆိုရင်တော့ကိုကြီးနဲ့ကတိပြည့်စုံသွားတယ်အာဝတိလသိခဖို့တိပြည့်စုံသွားတယ်ပေါ့ဒါကြောင့်မလို့ဘုန်းတို့ဒီမဲ့ဟိုအရူပအနေတော့အရူပဘောစရအဲ့ပိသောကာရနဲ့ပေါင်းတော့သုဒောကာရနဲ့ပေါင်းတော့ပိသောကာရအဲ့ယူပါရဲနာမရတဲ့နေရာတွေဟောကြမယ်ဆိုလို့ရှိရင်ပေါ့အဲ့ဒါပိစုပန်တို့နဲ့ဟောကြမယ်ဆိုလို့ရှိရင်တော့အယူပါအရုပကလို့ဟောတဲ့နေရာတွေပေါ့လေအဲ့ဒါဆိုလို့ရှိရင်တော့အဲ့တော်တွေမျိုးတွေနားလည်ကြရမယ်ပေါ့အဲ့ဒါမျိုးတွေရှိတယ်ဒါကြောင့်မို့ဘုန်းတို့ရဲ့တပည့်တွေအဲ့ဒါတွေကဟောဆင်ပွားအတွေးတွေပေါ့လေဆင်ပွားအတွေးလေးတွေကိုတွေးတတ်ဖို့လို့ဘုန်းကြီးတို့ပြောပြတာအဲဒါတိုင်းဒါကြောင့်မို့ဘုန်းကြီးတွေတွေးနေတာကတော့ဘုမနာနာခန္ဓာနာဘူးမနာနာဘူးလေးကခန္ဓာရူပတက်ကိုပတိတော်မှာအရူပဝသနနာတို့လာတာရှိတယ်အဲ့လိုတွေရှိတယ်ပေါ့အဲ့ဒါကြောင့်မို့ကနနာမူမနာနာမူဒီကိုပူဇော်ကြည့်အောင်ပေါ့ဒီမှဖြစ်ယတယထာကနာယတနံဥပ္ပစေတိတတတထာမနာယတနံဥပ္ပစေထာတိအာမန္တာယတဝပနာယထာမနာယနံဥပ္ပစေထာတတတထာကနာယတနံဥပ္ပစေတိတိကမဝဇရာသဝန္တာနံအဂနကာနံကမဝဇရံဥပပိစံတာနံရူပဝဇရာနံအရူပဝဇရာနံတေတံတထမနာယတနံဥပ္ပစေထာနောစတေတံတထကာနာယတနံဥပ္ပစေတိသာကာနကာနံဥပပိစံတာနံတေတံတထမနာယတနံသာဥပ္ပစေထာ
Kana Yatanesa, Opiseti, Padiloma Bosa, Night, and they can boy Yaka, Kamasudi, say, say the day the thing that songs on the Kamasayo do, even Kana, the Mengi, you so at the Kamawezera, so wind up here, the producing Bogoli, Yakaleta and Bogoli, I'll do a Kamasa debo, Aganeka, Kamawezera, Upapis and up here, the Dokadi Ahi, Tukadi Ahi, producing Bogodo, a Kamawezera, Nabo. Uba was era, Aruba was era, Uba be senda, so went up here, Tihe Buduzi, let him book bully out to we have put down the Uba was a sable, Aruba lebo ya e, Gana yana pick up. I'm a pretty dangerous, eh? Gana, Gana yana pick on the Gamabri dandy, they say that they did think that Gamazaka let those he couldn't see do e. Uba dekana the mingi uso ato, kama wezera, uba bisenda pieto, udu zimbokuli ya, outlet and bokune outu, kama setabone ya, eatan de yaga, nagda ya, anulo, malagang nagda ya, eat. Pondo good, did the kajado tama namuli. Anulo mama amandara villa pirobo. Ayo, pondo di dialuti. Ayo, usa, a kama usa, zuba usa, aruba usa, de la usa, usaga. เดี๋ยวลงอย่างนี้เออสงสัยเยอะเดียวอย่างนี้เออพ้องตัวจริงมั้ยเดียวจริงมั้ยสุดท้ายพ้องกาลาอวาลีเนี่ยฉิไล่มั้ยพออวาลีเนี่ยฉิไล่มั้ยสมมุติว่าดูอ่ะที่กามะอริกะสะฤดูไอ้เดลุงสะกูตะปิจันสวนดานะหลุบ้องเลยตะปิจันสวนดานะบ้องไปต่อมาไอ้กามะอุบาวนบ่อกะอกันตะกะกามะอุบาวนอกะรูปะอุอรูปะอุอะนิยตะอุริบะบาวนซีเนี่ย အဝင်ခြေဖို့လို့အတွက်ကိုအာကန္နကနာဥပပ္ပဇ္ဇာဒါနလို့ထောက်ရတယ်။အဲဓမ္မနာမူလီတန်းဒီတန်းထုတ်ရမယ်လို့ခေါင်းတို့ပြောခဲ့တယ်။ပုဂ္ဂလနဲ့တူနေတယ်ပေါ့လေ။ပုဂ္ဂလနဲ့လုံးဝကြီးတူနေတယ်။ဒါဒါပြီးတော့မလို့တပည့်တော်ဆွန်ဒါနာအာကန္နကနာဥပပ္ပဇ္ဇာဒါနကိုထောက်ရတာလေဆိုလို့ရှိရင်တော့ကံမောဒရပါလိုက်မယ်ဆိုလို့ရှိရင်အဲ့ကဒုပ္ပဥအရုပ္ပဥဒိဉ္ဇဥတွေကျန်သွားလိ
ဒါနလုပ်ထုတ်မယ်။နောက်အဋ္ဌိကကာမဥပါဝင်ကုသလကာမဥအပါဝင်ဉာဏ်နဲ့ဥလေးလုံးမှာပါဝင်နိုင်ဖို့အာကန္နကနာဥပပ္ပဇာဒါနဒီတန်တတ်တာလုပ်ထုတ်မယ်။ဘုရားတော်တာကန္နကနာခန္ဓာမှုတစ်ခုလုံးဟာတိုင်းမထုတ်ပေါ့။တာကန္နကနာဥပပ္ပဇာဒါနဒီတန်တတ်တာလုပ်ထုတ်မယ်။ရဘီလောမပူဇာရဲ့တိုင်းတာပူရာကစုစုစီအကူနာဝိသေကိစ္စတေနဆွန်သောကမ္မဇာယဇိဝတ္တနဝကကလယိတို့ဤဘေင္နတမိကူဆိုသောဇိတောကာရပိသောကာရစွန်တဖြစ်သောကုသိုလ်ပုဂ္ဂိုလ်ရောပြဌာန်ပုဂ္ဂိုလ်ရောတို့ဟာဇိတောကာရ၄ပုံသုတဝတ္တယိသောပိသောကာရ21ပုံအဲ့လိုကောက်ရမှာပေါ့အဲ့လိုကောက်ပြီးတော့မှအာကန္တကကမ္မဇရဥပပ္ပဇ္ဇနာဖြစ်သောဒုက္ခတိအာဟိဒုက္ခတိအာယုအဲပုဂ္ဂိုလ်ပုဂ္ဂိုလ်ဟာထက်တာဟောပြီးပြပါလေဟုတ်တယ်ဟုတ်တယ်အာကနကကမ္မဇ္ဇဥပ္ပန္နရဒုက္ခရေပုရိပုရိပုဂ္ဂလကမ္မဝဇ္ဇ5ဘုံပေါ့ဒီတရားကျင်တဲ့ကမ္မဝဇ္ဇ5ဘုံဒါဆိုတော့မှအဲ့တော့ခွန်ကြီးတို့ရူပဥယေအယူပဥယေအတိယတဥယေပေါ့အဲ့ဒီကဥတွေကိုတော့မေဂုပ္ပတိတန်ဒီကိုကုစေတသိပ္ပဇ္ဇလိန္ဒကမ္မဇ္ဇကလ၄စီအစသွားတော့ဇီဝိတ္တနာကကလယိတို့ဥပဒိနာတမေကုဆိုတော့ယူပါဝဇရာယူပါဝဇရာဥပပ္ပဇ္ဇနာပြုလို့တုပ္ပရေတိဝုဒ္ဓရှင်အောက်တာပုဂ္ဂိုလ်တို့ရောက်လို့ဟာသုဒ္ဓဝါဒကျင့်လို့ယူပါ7ပေါ့အာယူပါ၄ပုံရာဤဆိုတော့နဗျာတော့ကာဏနာဖြစ်ကောင်းသောကာမပရိဒဏ်30လို့ပေါ့မယ်အဲ့ဒါလေးလည်းပဲဟိုကိုယ့်ရဲ့ဖဏ္ဍရာစာအုပ်ထဲမှာတတိပြုမှုကုလို့အမနာဓမ္မနာမူလတိုင်းဒီလိုကြည့်ထုတ်ကြည့်လို့တုံးလေးတားလို့ရေးထားပေါ့အကင်တားလို့ရှိရင်အဲ့ဓမ္မနာမြေပဲဆက်ပြီးပူဇော်ကြည့်အောင်ပေါ့အမောကနောပတိလောမလေးခတ်သိန်းသောသဝင်တဖြစ်မှာပေါ့နော်စတူဝါကာရာပြင်စဝါကာရာသဝင်တမဟုတ်ဘူးတင်နေနော်ဘုရားအဲခတ်သိန်းသောသဝင်တဖြစ်ခတ်သိန်းသောသဝင်တဖြစ်ဟုတ်တယ်ခတ်သိန်းသောသဝင်တဖြစ်တော့ဒါဘုန်းကြီးကဒီမှာသုတဝါဒမပါလို့မလို့အဲကြောင့်ဘုန်းကြီးကခတ်သိန်းသူတို့ခတ်သိန်းသောလွယ်ရောက်ကုန်မှာသူတယ်ဟုတ်တယ်ဟုတ်တယ်တင်မခတ်သိန်းသောလွယ်ဆိုတော့အတိအသတ်ပါလို့မလို့အဲ့ဒါခတ်သိန်းလို့ဆိုရတာတင်မဖြစ်အဲ့ဆိုပြီးမှာဖြစ်ဆိုရင်ယတယထာကာနာယတနံဥပ္ပစ္စေတိတတတထာဓမ္မယတနံဥပ္ပစ္စေထာတိအာမန္တာယတဝပနာယထာဓမ္မယတနံဥပ္ပစ္စေထာတတတထာကာနာယတနံဥပ္ပစ္စေတိဥပ္ပစ္စေတိကာမဝဇ္ဇ
Ubizaditi. Tabitan Sawindana, Aganekana, Ubabizandana, Aganekana, Ubabizandana. တေတံတေတံတေတာဓမ္မယတနာဥပ္ပစေတာနောစတေတံတေတာကာနာယတနာဥပ္ပစေတိတာကာနကာနံဥပ္ပစေတံတာနံတေတံတေတာဓမ္မယတနေစဥပ္ပစေတိပတိလောမပု္ပ္ပာနိုင်တန်တေတံဘုဟိယာကစုတိစေအကုနာဝီတာစေတသိက်ပြင်စတေတာကမ္မဇကလဆွမ်းသောကမ္မဇာယုတ်ဇီဝိတနဝကကလယုတ်တို့ဤဘင်္ဂကနာသမင်္ဂီဥဆိုအပ်သောခတိန်သောစဝိန္ဒဖြစ်သောပုတုဇဉ်ပုဂ္ဂိုလ်လေးယဖလက်တံပုဂ္ဂိုလ်လေးယောက်တို့အာစတုဝကာရလေးဘုံတုတ်တာဝါတာကျင်သောပြင်စဝကာရ20ဘုံအတ္တညတ္တဘုံအာဘင်္ဂနေကာဥပ္ပစ္စတိတိတံတေတံတေတံတေတာဓမ္မယတနာဥပ္ပစေတာနောစတေတံတေတာကာနာယတနာဥပ္ပစေတိတာကာနကာနံဥပ္ပစေတံတာနံတေတံတေတာဓမ္မယတနာဥပ္ပစေတိတာကာနာယတနာဥပ္ပစေတိတာကာနကာကာမဝေဇရာဥပ္ပပစ္စန္တာဖြစ်သောဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့ဒါကျတော့အာကာနကကာမဝေဇရာဥပ္ပပစ္စန္တာနဲ့ဟုတ်ပါဟုတ်ပါဟုတ်အဲ့ဒါကျတော့ခွဲပဲကောင်းမယ်အာကာနကကာမဝေဇရာဥပ္ပပစ္စန္တာဖြစ်သောဒုက္ခတိဥဒိပုရဏကာမဝေဇရာငါဘုံခွဲပေးရမယ်နော်တင်ပါဖေအာကာနကကာမဝေဇရာဥပ္ပပစ္စန္တာဥပ္ပပစ္စန္တာဖြစ်သောဒုက္ခတိအာဟိဒုက္ခတိအာဟိပုတုဇဉ်ပုဂ္ဂိုလ်တို့အာနိရာကျင်သောကာမဝေဇရာငါဘုံတော့မဟေကုပ္ပတိတန်ဒီကိုမဟေကုပ္ပဟိုကဘုံအဲ့ဒါကြတော့အလူပမဟေကုပ္ပတိတန်ဒီကိုကုစေတသိက်ဣဇာတိနာသမ္ပဒကလ၄စီဆွာသာတော်ဇီဝိတနာဝကလယုတ္တိအဲဟုတ်တယ်ဥပ္ပါဒံသမေကုဆွာတော်ပေါ့ဟုတ်တယ်နော်မဟေကုပ္ပတိတန်ဒီကိုကမ္မဇကလ၄စီတို့ဤဥပ္ပါဒကနာသမေကီဥဆိုအပ်သောဆိုအပ်သောတိဟိတ်ပုတ္တုဇင်ဖလက်ထံပုတ်တိဟိတ်ပုတ္တုဇင်အောက်ဖလက်ထံပုတ်ကိုသုံးယောက်တို့အာတုတ်တာဝါတာကျင်သောရူပစတေဘုံအရူပလေးဘုံယာဤကာနာယတနာဖြစ်ကောင်းသောကာမပတိတန်ဒီတေစေစေတသိက်တိသိန္ဒာကမ္မဇကလတုံးစီခုနှစ်စီတို့ဤဥပ္ပါဒကနာသမင်္ဂီဥဆိုအပ်သောကာမဝေဇရာဥပ္ပပစ္စန္တာဖြစ်သောပုတုဇဉ်ပုဂ္ဂိုလ်လေးရာအောက်ဖလက်ထံပုဂ္ဂိုလ်နှစ်ယောက်တို့အာကာမစတဘုံလေးယာဤတန်လျာကနောက်တာယာဤအနုလောမလကောင်းနောက်တာယာဤအဲကုနာသူဂတိတိဟိတ်ပုတ္တုဇဉ်ဖလက်ထံပုဂ္ဂိုလ်လေးတင်ပါဗျာရပါပါရပါအဲ့လိုလူတိဘုလိုပေါ့တတိတ္တဝါဒဒီဓမ္မနာမဖြစ်တာဆိုလို့ခွန်ကြီးတို့အဲ့ဒါတတိလေးပြီးတော့ခြံတဲ့အသွားတွေနဲ့ထုံးပြီးထကြတယ်ပေါ့ဟုတ်ပြီးအဲ့လိုဆိုလို့ရှိရင်တော့ခွန်ကြီးတို့ကဒါနာနာမူပြီးတော့ဒီအရာကောက်ဆရာတော်ကြီးကတော့ဒီပါဠိတော်မှာဒေဝနာမူကမပါဘူးရောက်ကောက်မှာတစ်ခါတစ်ခါဆိုခွန်တို့ရေဘောပေါ့ရေးထားရင်ပေါ့လေအဲ့ဒါလည်းဘာလို့ဘာလို့ရေးထားလဲဆိုလို့ရှိရင်တော့ခွန်တို့ဆိုတော့ဒီကဇေဝနာမူကာနာမူတရားလည်းအနုလောမမှာအာမန္တိုက်ထုံးမယ်ပြီးလောမှာကြောက်လဲခွန်တို့တိုင်ထုံးမှာပေါ့လေကာမဝဇ္ဇနာကာမဝဇ္ဇနာဆောင်ဒါနာအာဇင်ဝကာနာအာဇင်ဝကာနာကာမဝဇ္ဇနာတိဇံတတ်ထုံးမယ်အဲ့ဒါပရိလောကောင်းမယ်ဆိုလို့ရှိရင်တော့အဲ့ဒါကိုနံပါတ်3မှာကျန်တယ်ပေါ့ဒါလေးကိုဒီတိတိကျကျမှုရပါတယ်နံပါတ်3မှာရရင်အဲကြောင့်မလို့ဇေဝနာဖြစ်ကောင်းတော့ကာမပရိသန္ဓေတဆယ်ပေါ့ဒါကိုနာတင်ကောင်းမှာပေါ့လေအဲ့ပစ္စနိကတော့ဂုဏ်လုံးပေါင်းခေါ်လိုက်တယ်အဲ့ဒီကဩဃ3ဆုံးပေါ့အဲ၄ဆုံးပေါ့လေ2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71 72 73 74 75 76 77 78 79 80 81 82 83 84 85 86 87 88 89 90 91 92 93 94 95 96 97 98 99 100 101 102 103 104 105 106 107 108 109 110 111 112 113 114 115 116 117 118 119 120 121 122 123 124 125 126 127 128 129 130 131 132 133 134 135 136 137 138 139 140 141 142 143 144 145 146 147 148 149 150 151 152 153 154 155 156 157 158 159
ada thomas tu guna dengan poli. Ada wigla, wigla di dia tu wigla mesti usul. Ini tu wigla mesti usul. Ada tu siapa lu poli. Ada le kamudra saudana. Ada kamudra le tu siapa mesti. Ada di cakli tu di situ tu dia poli. Ada aku nama ai ibana mudi sudah kau itu adi ni ye, li ye aku. Ada aku bawa mudi bawa saudana lu bawa tu dia poli. Adika lulu poli. Nampak ya ada kamudra saudana. Ubabisanana lupa tu membol, adi cila di diam. Kalau zamanah mudi dekalo sih ke mesolusian lewe, kena lupa kini lo, ada bidan saudana. Di mana agaya kana ubabisanana, di agaya kaga kama ure mamsihu, ada ruba u aruba u dinyata uibu agaya kana ubabisanana lusuare bol, ada lebih madam. Ada pono bu, balik rumah hore. Jubahana buku tuan me. Jubahana pilihan solusi ni udon lo yali me bo. Udon lo yam me. Soro dia kama u ruba u yam me. Adi ina u yam me. Tura wada wathen lo ule u yam bo. Adi kau say. Soro yada jubahana kopi sedi soye. Ada kau itu kau jubahana u kau mimajen lo tunggu me pilihan. Jubah balai tu jam lo tura wada ule we yale bo. Dua jubahana kau pilihan buka solusi ni. Jubahana pilih saya yang dua ratus ulah ber, pilih saya ada lu surat dua jam lu. Ada yang ada jubahana ubi sedi soyan lo, aru ba u mada ba u lelong yani, aisyah keliu, ada tham, suben tham. Ada tham. Ini tu kanana lu tu kau mah, balik dua mah balau dua kau. Jubahana mana ber, balik. Mana dia? Mana? Ada, tinggal lu jubah. Wahboh, jubah anak muka anak anak mudi solusi, no. Apa itu? Bawa tera. Kau no aku sari bawa muda jubah bawa tera ubah bisan anak lu online membeli. Tapi ada kamera bawa tera ubah bisan anak tu membeli. Lama ada kamera bawa tera so dana di dana sahaja tu membeli. Kalau di sini madam. Ada kau itu go yeji lagi. Yeji lagi solo. Eh madam dah maha. Po jubah anak muka anak anak muda hari kau jekelu. Jaga malai jangan. Dengan lu baju dosi macam baju macam macam. Tapi kalau aku ni mega, baju dosi no. Nampak yang yang tu, nampak yang mega. Oh, kamu tu. Ibu bana bukan anak budi macam yang jom boleh. Kita ada bana obesity solution yang guna aruba umat apa, kulit yang ni. Tanda tanda mana mana obesity ada, tuan jalan kamu tu mana mana lainnya nak ada. Adi mana mana lainnya nak ada. Kama unai ruba uba lainnya. Kama uba ruba unai ruba uba lainnya ni, bo. Tapi zaman tu di dua wadah ugu tu payah tu dia, bo. Dua wadah unai dengan dah ugu, dua wadah uba bisan dana. Ada yang dah uba bisan dana di dana terlalu. Kalau ni payah macam ni, jaga malu. Hari ni ide dia dah taru bagaimana uba bisan dana. Lu besok bangku niob itu tu. Kalau balik tu malu, ide dia besok kara uba bisan dana. Lu lu tu dia lu lu mada. Ada kau biang biang apa? Ada aku bandi bukulah kada rubah nama, anak nama di mana? Dulu mana pergi ada, pono, amnya kapcet deh, nama ngaga, tu dah ubah ni, tu biro, adanya dah ubah apa? Cai, kama urubah urulung lainnya ni poli. Terus tu dah wadah ubah besar ni, adanya dah ubah besar ni, lalu tu mana? Balik tu ni nanti. Tapi yang ini ada, pono, elu mula dua benda, ini dia dah besok kada ubah besar ni. Kai balik do, jaga malo. Ide di dalam taru bagana, ubah besar dana lu tuh deh. Kalau lisi deh boleh. Tapi orang tu, hari kau sago, pungu jaga time tu do benet. Pungu wa, pungu tu beriya. Biar macam wahid dengu, biar jauh macam je tu zaman tu. Ide di dalam besok kara, ubah besar dana lu betul memboh. Kalau beri do malo time macam tu boleh. Besok kara so dana arubana lu tuh memboh. And pergi ada bisnes ni pergi ada tu dah wadai, cahli tu dah wadai beri ni bandana, tu kacian ya bok. Ada dua cahli ya, oh jikalau ya kau sih dah buku di mes solusi ya, ya kau dah buku kita, oh balik do sama na, dia cakap na, ini dia dah besok kadang, ini dia dah besok kadang, bapak zaman dah nak buku sih, jikalau balik do dah sih mes solusi ya. Balik tu sama na dia lihat kuat na. Ya, ya kau sama na, ya kau sih tu, ya kau sama na.
ပါဠိတော်ရရေးတဲ့မှာပါဠိတော်တဲ့ကြလို့ရှိရင်ရဲ့မှာရာဟုစာမျက်142ခု၌နှစ်ဖက်ရောက်ကိုဣတိရတံသရုပကနာဥပပ္ပဇာနန္ဒာလို့ထုတ်ဒီလိုမှအမှာပေါ့အဲ့တော့ပါဠိတော်တဲ့ဆိုရင်ရာောက်ရင်းမယ်ရာောက်တဲ့ဆိုရင်တော့ပါဠိတော်ကိုရင်းမယ်လို့မှတ်သားခဲ့ပေါ့အဲ့ဒါအနည်းလေးနဲ့ရေးထားခဲ့သူစားရအဖုံးမတော်ပြောတယ်ဘောပေါလာမသိဘူးဟုတ်ပါတယ်ဗျဟုတ်ပြီအဲ့တော့ကောက်တဲ့ခါကျလို့ရှိရင်အဖုံးတို့အဲ့ဒါလေးကြည့်မယ်ပေါ့အဲ့တော့ဒီဖက်ရောက်ကောက်တဲ့ခါမှာသုဒ္ဓဝါဒဥကိုကောက်တဲ့ခါကျလို့ရှိရင်တော့ဝိပပိစေမဇံပဋိသင်္နေတကုစေရတိတိန်သာကမ္မသက္ကလ၄စီးပေါ့လေဒီဝိပပိစေမဇံအဲ့တော့ဒီသုဒ္ဓဝါဒနဲ့အတင်တက်ကတော့ဘုံတို့ပေါင်းကောက်တဲ့နေရာတော့မရှိဘူးဗျကျမအဲ့မြေသောကာရနဲ့ပေါင်းတဲ့နေရာတော့တဏှာကူကြောင့်တဲ့နေရာဒီပရိသတ်တွေဘာပြည်တာပေါ့လေပေါင်းကောက်တာနည်းနည်းလေးတခုတော့တွေ့ခဲ့ရတယ်။အဲ့တော့လည်းပြေစမဇာတော့ပြေစမဇာနေကြီးပဲ။အဲ့ဒါကိုကောက်မယ်ဆိုလို့ရှိရင်တော့မကောက်ဘူးဆိုလို့မပေါင်းဘူးဆိုတော့ဒီတိုင်းပေါ့ရှင်းတယ်ပေါ့လေ။ဒီမှာပြေစမဇာပရိသတ်တွေတခုစီတင်တာဆိုရင်ဥပဒေနဲ့ဒီမီကမ္မဇကလည်း၄သိတွေဥပဒေနဲ့သုဒ္ဓဝါဒဥပပ္ပဇာနဲ့ပြီးတော့နိုင်ဥစ္စာကိုသုဒ္ဓဝါဒ၅ခုအစစွာတော့ဒီတိုင်းပဲမပေါင်းမနဲ့ဆိုတာပဲကောက်ပါတယ်။ဒီကပြေစမဇာမဲ့ဒီလိုရှိတယ်။သူကပြေစမဇာဆိုမဲ့လို့သူကအစသွားတော့ဆိုရဲပုံစံဆိုတော့အတိကကိုနံပါတ်5ဥရနံပါတ်4ဥရပေါ့အဲ့ဒါကိုတစ်ဖက်ရထုတ်သွားမှနှစ်ဖက်ရကိုဘုံတို့ကာမဥနဲ့ရူပဥကိုတော့အဲ့ဒါပြေသောခါတာပဋိသင်္နိပန္နတာတာစိရိစိပိဇာဒိန္တအဲစိရိစိပိဇာလိတကမ္မဇကလဥဇိခုလူကြီးလေးကျိုးလေးဥပဒေနဲ့သမီးကိုဆိုတော့ပြေသောခါတာပြေသောခါတာဥပပဇာနာဖြစ်သောပုရိသင်ပုဂ္ဂလိအောက်တံပုဂ္ဂိုလ်တွင်းရောက်တို့အားသူတော်ဝတ္တချင်းတို့ပြေသောကတန်တစ္ဆေတပုံလေးရိုက်တန်ကြာကနောက်သာရည်လို့ဆိုမှာပေါ့အဲ့တော့ပရိလောမှာကြာလို့ရှိရင်တော့ဘုန်းတို့ပြေသောကတော့သုတိပန္နရတ္တကိုကောက်မယ်သူတော်ဝတ္တချင်းကောက်မယ်ပုဂ္ဂိုလ်ပုဂ္ဂိုလ်ရပြန်ပုဂ္ဂိုလ်ရကိုကောက်မယ်ပြေသောကတန်တစ္ဆေတပုံကောက်မယ်သူတော်ဝတ္တချင်းမျိုးပေါ့အရူပနာယကအရူပကုသကိုကောက်မယ်ပေါ့ခိုင်တာလို့ရှိရင်ဒါလေးကဘုန်းတို့ရကုသတဲ့တဲ့တစ်ပဲလေအဲ့ဒါပါဠိတော်နဲ့ယကောကိုနှစ်ဖက်ရမှာမတူတတ်ဘူးလို့အဲ့ဒါလေးလည်းကြည့်ပြီးတော့မတတ်တာတော့ခိုင်ကြည့်မယ်ဟုတ်မယ်အိမဖြစ်ယတယထရူပယတနာဥပ္ပစ္စေတိတတတတ္ထမနာယတနာဥပ္ပစ္စေထာတိသုတ္တဝါတံဥပ္ပပစ္စန္တာနံအပညတတံဥပ္ပပစ္စန္တာနံတေတံတတ္ထရူပယတနာဥပ္ပစ္စေတိနောသတေတံတတ္ထမနာယတနာဥပ္ပစ္စေထာဣတရေတံပစ္စဝောကာရံဥပ္ပပစ္စန္တာနံတေတံတတ္ထရူပယတနေသဥပ္ပစ္စေတိမနာယတနေသဥပ္ပစ္စေထာယတဝပနာယထမနာယတနဥပ္ပစ္စေထာတတတတရူပယတနဥပ္ပစ္စတိတိပင်စဝကာရာသဝိန္ဒာနံအရူပနံတေတံတတမနာယတနဥပ္ပစ္စေထာနောသတေတံတတရူပယတနဥပ္ပစ္စတိပင်စဝကာရံဥပ္ပပစ္စန္ဒာနံတေတံတတမနာယတနစဥပ္ပစ္စေထာရူပယတနစဥပ္ပစ္စတိအနုလောမပု္ပ္ပာ၌တန်ဋိဋ္ဌံပုဟိအရာကရူပပြင်စမဇံပဋိသင်္နေတကုစေတတိတ်တိန်သာကမ္မစကလလေးစီးတို့ဤဥပါဒေခဏတမင်ကိဟုဆိုအပ်သောသုတ္တဝါတာဥပပစ္စန္တဖြစ်သောအနာဂါမိဖလေတံပုဂ္ဂိုလ်တို့အားသုတ္တဝါတာငါဘုအစစွာသောဇီဝိကနဝကကလယုတ်တို့ဤဥပါဒေခဏတမင်ကိဟုဆိုအပ်သောအတဉ္ဇတဥပပစ္စန္တဖြစ်သောသူကတိအားဟိပုတုဇဉ်ပုဂ္ဂိုလ်တို့အားအတဉ္ဇတဘုံယာဤပြင်စဝကာရာပဋိတန်ဒီပနရတာစေတသိက်ပြင်စတိန်ကကမ္မဇကလ3စီ9စီ4စီတို့ဤဥပ္ပဒေခနာသမင်ကယူဆိုအပ်သောပြင်စဝကာရာဥပပစ္စန္တဖြစ်သောပုတုဇဉ်ပုဂ္ဂိုလ်၄ယောက်အောက်ဖလေထံပုဂ္ဂိုလ်၃ယောက်တို့အာသုတ္တဝါဒကျင်သောပြင်စဝကာရာ22ပုံလေးယာဤတန်တရာကနောက်တရာဤပတိလောမပု္ပ္ပာ၌တန်ဋိဌံပုဟိယာကပြင်စဝကာရာသုတိစိတ်ပဏရတာစေတသိက်ပြင်စတိန်တာအဆုံးစွန်သောကမ္မဇယုတ်တို့ဤဘင်္ဂခဏတမင်ကယူဆိုအပ်သောပြင်စဝကာရာသဝင်တဖြစ်သောပုတုဇဉ်ပုဂ္ဂိုလ်၄ယောက်ဖလေတံပုဂ္ဂိုလ်၄ယောက်တို့အားသုတ္တဝါဒကျင်သောပြင်စဝကာရာ22ဘုံအရူပဥပပစ္စန္တာသဝင်တဖြစ်သောတိဟိတ်ပုတုဇဉ်ဖလေတံပုဂ္ဂိုလ်၄ယောက်တို့အားအရူပ၄ဘုံယာဤအနုလောမတန်တရာ၄ယာဤတန်တရာကနောက်တရာဤအဘိဘောင်းတော်ကိုခန္ဓာနာဝိပါဏဟုဓမ္မနာဟုလည်းတော့ဘုန်းတော်ခုနပြောတဲ့အတိုင်းပဲအဲဒီတော့သုတ္တဝါဒခုကတော့တစ်ဖက်ရပဲပေါ့လေသူကဖြစ်ဘူးမရဘူးဆိုတော့အဲနှစ်ဖက်ရတော့ဣတိရေတံတရူပခန္ဓာဥပပိစ္ဆန္ဒနာလို့ထုံးမှာပေါ့လေအဲပရိလောမကတော့ထုံးစံနိုင်မယ်
အဲ့ဒီဓမ္မာနမူတည်တိုင်းမှာတပ္ပိဇံဆွန်ဒါနာအရူပကနာဥပပ္ပိဇာနာအဲ့ဒီအရူပဥလေးကိုအရူပကနာဥပပ္ပိဇာနာလို့ထုတ်တယ်ပေါ့အဲ့တော့ဒီလိုမှတစ်ဖက်ရတော့သုတော်ဝါဒဥယူပပ္ပိဇံဆံပဋိသန္ဓေဟိုကောက်ပေါ့အဲ့တော့နှစ်ဖက်ရကတော့ဘုန်းကြီးတို့တရူပကဆိုတော့အဲ့ဒီမှာကဘုန်းကြီးတို့အတင်းအသက်ဥလေးပဲပါနေတယ်ပေါ့လေအဲ့ဒါကိုဘုန်းကြီးတို့ဘယ်လိုကောက်အောင်လဲဆိုလို့ရှိရင်ပြေသောကာရပဋိသန္ဓေဘာနာရသေတိပိသန္ဓေသာကမ္ပဇကလကမ္ပဇကလသူဒီခဏလေးစီအစစွာတော့လေးထက်လိုက်ပေါ့အောင်းကောင်းမဆိုလို့ရှင်ပေါ့အောင်းမကောင်းဘူးဆိုလို့ရှင်လည်းပဲထိုင်လို့ရတယ်ပေါ့အစစွာဒီကနေ့ဥပနာလူဆိုတော့ယူပါဝါအဲသူတို့ကလည်းပြဇောကတော့ဥပပိဇန္ဒဖြစ်တော့ပေါ့ပြတော့အဲ့တော့ပုရိသင်ပုဂ္ဂိုလ်၄ယောက်အောက်ရံပုဂ္ဂိုလ်၃ယောက်တို့အားဒီတော့မှဘုန်းတို့သူတို့ကလည်းလေးပုံဘုမို့ဟုတ်ပါသူတို့ကလည်းပြဇောကရာပဋိသင်္ဒေစမေသောကရပြည်တယ်နေပါတော့ဟုတ်တာပေါ့မေသောကရအဲသုဒ္ဓဝတ္တကျင်တဲ့ဘုန်းကြီးဒီမဲ့ကိုတော်တစ်ပါးရောက်လေဆန်းတယ်အရင်ကရောက်သွားလို့အဲသုဒ္ဓဝတ္တကျင်တဲ့မေသောကရ20တပေါ့ဒိဉ္ဇပုံရတယ်ပေါ့ဟုတ်လားအဲလိုလေးရှိတယ်အောက်ပြရတာလေးကိုဘုန်းတို့အဆုကောက်ကြပြည်လောမှာမှာတော့အဲတပ်ဝိကံဆောင်းနေတဲ့ထုတ်တဲ့အရူပကအရူပပြည်တယ်နေလေးကိုဟောပြီတင်မပါအဆင်ယတယထာရူပယတနံဥပ္ပစ္စေတိတတတေထာဓမ္မယတနံဥပ္ပစ္စေထာတိသုတ္တဝါတံဥပပစ္စန္ဒာနံတေတံတ္ထရူပယတနံဥပ္ပစ္စေတိနောစတိတံတ္ထဓမ္မယတနံဥပ္ပစ္စေထာဣတရေတံတယူပကာနံဥပပစ္စန္ဒာနံတေတံတ္ထရူပယတနံစဥပ္ပစ္စေတိဓမ္မယတနံစဥပ္ပစ္စေထာယတဝပနာယထာဓမ္မယတနံဥပ္ပစ္စေထာတတတ္ထရူပယတနံဥပ္ပစ္စေတိတိသဗ္ဗေတံသဝိန္ဒာနံအရူပကာနံဥပပစ္စန္ဒာနံတေတံတ္ထဓမ္မယတနံဥပ္ပစ္စေထာနောစတိတံတ္ထရူပယတနံဥပ္ပစ္စေတိသရူပကာနံဥပပစ္စန္ဒာနံတေတံတ္ထဓမ္မယတနံစဥပ္ပစ္စေထာရူပယတနံစဥပ္ပစ္စေတိအနုလောမပု္ပ္ပစာ၌တန်ဋိဌံပုတ်ဤယကရူပဝဇရပင်စမဇံပတိတံတိစိတ်တေကုစေတသိတ္တိံသာကမဇကလလေးစီတို့ဤဥပါဒေကနာတမင်ကြီးဟုဆိုအပ်သောသုဒ္ဓဝါတာဥပပစ္စန္ဒဖြစ်သောအနာဂါမိဖလတံပုဂ္ဂိုလ်တို့အားသုဒ္ဓဝါတာငါဘုံရာဤပင်စဝောကာရပတိပံပတိတန်နိဗ္ဗာန်ရတစတေသိပင်စတိန်တာကမဇကလ3စီ9စီ4စီအစစွာသောဇီဝိတနဝကကလယုတ်တို့ဤဥပါဒေကနာတမင်ကြီးဟုဆိုအပ်သောပင်စဝောကာရအတညတ်တဥပပစ္စန္ဒဖြစ်သောဥဒုဇင်ပုဂ္ဂိုလ်၄ယောက်အောက်ဖလေတံပုဂ္ဂိုလ်၃ယောက်တို့အားသုဒ္ဓဝါဒကျင်သောပင်စဝောကာရ20ဘုံအတိညတ်တဘုံလေရာဤတန်လျာကနောက်တာယာဤပတိလောမပု္ပ္ပာ၌တန်ဋိဌံပုဤယာကသုတိစိတ်ဧကုဏဝီတာစေတသိက်ပင်စတိန်တာအဆုံးစွန်သောကမ္မဇာယုတ်ဇီဝိတနဝကကလယုတ်တို့ဤဘင်္ဂခဏတမင်ကြီးဆိုအပ်သောခတ်သိမ်းသောသဝင်တဖြစ်သောပုဒုဇင်ပုဂ္ဂိုလ်၄ယောက်ဖလေတံပုဂ္ဂိုလ်၄ယောက်တို့အားသတ္တဝကာရလေးဘုံသုတ္တဝါဒကျင်သောပင်စဝကာရ20ဘုံအတိညတ်တဘုံအရူပဥပပစ္စန္ဒသဝင်တဖြစ်သောတိဟိတ်ကုတုစဉ်ဖလေထံပုဂ္ဂိုလ်3ယောက်တို့အားအရူပလေးဘုံရာဤအနုလောမတန်တရာလေးရာဤတန်တရာကနောက်တာရာဤခေါ်ပြီးတော့ဟောပြီးပေါ့အဲဒါလို့ရှိရင်တော့နာနာမူဓမ္မနာမူဒီရလေအဲလူတော်မတပြရတော့လူတော်ဘာသာဥပပ္ပိဇာနဲ့နည်းပြရတော့ဣတိစာနာစီတိကနာဥပပ္ပိဇာနဲ့လည်းကိတ္တုံးမှာပေါ့ဒီတော်မှာတော့ဒီဓမ္မနာမူလေးရဲ့ထုံးတာမှာတပ္ပိကံသောတာနာအာစီတိကနာဥပပ္ပိဇာနာနာဟိုတော့အပိစနိကတော့အကျံကတော့ဘုန်းဘုန်းတို့ဒီသုတ္တဝါတိပ္ပိနိဗ္ဗာန်နဲ့တော့ခေါဏကအလည်းပဲသုတ္တဝါတိပ္ပိနိဗ္ဗာန်နာမကြတယ်ဒီကလည်းပဲသုတ္တဝါတိပရိနိဗ္ဗာန်နဲ့ပါနာမကြမယ်လို့မှတ်ရမယ်ပေါ့အဲတော့လူလောမတစ်ဖက်အနေနဲ့မနာနာမူလီရဲ့မနာနာမူဓမ္မနာမူလီရဲ့လူလောမမှာတော့ဘုန်းတို့အဲသုဒ္ဓဝါဒနံပါတ်5ခုကိုသုဒ္ဓဝါဒယူပပစ္စမဇံပဋိသန္ဓေတကုစရေတင်တာကိုကောက်ပေါ့နောက်တစ်ဖက်ကတော့ဣတိရတံသစေတိကနာဥပပိသန္ဒနာငါတော့ဘုန်းတို့ပြဇောကာရအဲပဋိသန္ဓေတိဂုဏဝိတာကိုကောက်အောင်အဲပဋိသန္ဓေတိဂုဏဝိတာစေတိသိပြဇာတင်တာကမ္မဇနာသုစုခုနစီလေးစီတို့ဤဥပါဒေကနာတမေကုစွာတော့အစဒေါကာရပိသောကာရဥပပဇ္ဇနာပိသောကုသဇံပုဂ္ဂိုလ်၏အဘဒံပုဂ္ဂိုလ်၃ယောက်တို့ပါစဒေါကာရ၄ဘုံသုဒ္ဓဝတ္တကျင်သောပိသောကာရ၂၁ဘုံလေးရည်တန်တရားကနောက်တာရည်အဲပိရိလောမမှာဆိုလို့ရှိရင်လည်းပဲအဲတပိတံသောတနာယလည်းပဲ
အဲ့ဒီတိုင်းကောင်းမှာပေါ့လေသဗ္ဗိဇ္ဇံဒါနဆိုမလို့လည်းပဲခွန်ကြီးတို့ခုနဟိုအာစိတ္တကဏ္ဍဥပောင်းသဗ္ဗိဇ္ဇံဒါနကတော့ခွန်တို့သောသောကောက်တဲ့တိုင်းပဲခွန်ကြီးတို့ပိဋိတန်ဈေးစေအခုသုတိစေအခုနဲ့သတိပိစာတင်တာအဆုံးသောကမ္မဇာယီဇီဝတ္တနမကလာယီတို့ဘိင်္ဂနာတမေဘူးဆိုတော့တန်ဇောဇွန်တာပြီတော့ပုလိစေပုဂ္ဂလိယပလံပုဂ္ဂိုလ်တရားတို့ဟာသုဒ္ဓကာရလေးအဲကန္နသောန္ဒဖြစ်သောသုဒ္ဓကာရ၄ဘုံသုဒ္ဓဝတ္တယိမဇောကရ25ဘုံတိရင်တဘုံပေါ့ယာယီလို့ဆိုမှာပြိစိတ်တန်တရားကျွန်းတော့ဘုံတို့ဒီနဗ္ဗငါသုဒ္ဓဝတ္တစာတော့သူကဖြစ်စေတဲ့လည်းမပါဘူးဖြစ်လက်တန်တဲ့ဖြူဘူးတဲ့လည်းမပါဘူးဆိုတော့သုဒ္ဓဝတ္တပြိဋိနိဗ္ဗာန်တဏ္ဏလို့ပဲထိုက်ထုတ်ရလိမ့်မယ်အဲ့ဒါလေးကိုယူပပြိစိတ်မဇ္ဈံသုတိတခုဆိုပြီးကြတယ်တော့မှကောင်းမှာပေါ့အဲဒါဆိုလို့ရှိရင်တော့ခွန်ကြီးတို့ပန္တီပုဂ္ဂလောကတာအနာနာမူကိုခွန်ကြီးတို့သူ့ဆက်ပြီးတော့ဆုလက်ရအောင်ပေါ့ယတယထမနာယတနံဥပ္ပစ္စေတိတတတတထဓမ္မယတနံဥပ္ပစ္စေထာတိတုတ်တဝါတံဥပ္ပသုတဝါတံဥပပိစ္ဆန္ဒာနန္တိတန္တထမနာယတနံဥပ္ပစ္စေတိနောစတိတန္တထဓမ္မယတနံဥပ္ပစ္စေထာဣတရိတံသာစိတ်တကာနံဥပပိစ္ဆန္ဒာနန္တိတန္တထမနာယတနံစဥပ္ပစ္စေတိဓမ္မယတနံစဥပ္ပစ္စေထာယတဝပနာယထဓမ္မယတနံဥပ္ပစ္စေထာတတတထမနာယတနံဥပ္ပစ္စေတိတိတဗေတံသဝိန္ဒာနံအာစိတ်တကာနံဥပပိစ္ဆန္ဒာနန္တိတန္တထဓမ္မယတနံဥပ္ပစ္စေထာနောစတိတန္တထမနာယတနံဥပ္ပစ္စေတိသာစိတ်တကာနံဥပပိစ္ဆန္ဒာနန္တိတန္တထဓမ္မယတနံစဥပ္ပစ္စေထာမနာယတနံစဥပ္ပစ္စေတိအနုလောမပု္ပ္ပစာ၌တန်ဋိဋ္ဌံဘုဟိယကရူပပြင်စမဇံပဋိတန်ဋိဋ္ဌကုစေတသိတ္တံသကမ္မဇကလလေးစီတို့ဤဥပ္ပါဒကနာတမင်ကိယုဆိုအပ်သောသုဒ္ဓဝါဒဥပပိစ္ဆန္ဒဖြစ်သောအနာဂမိဖလက်တံပုဂ္ဂိုလ်တို့အားသုဒ္ဓဝါဒငါးပုံယာဤသုဝါဒငါးပုံယာဤရောပဋိတန်ဋိစိတ်ဧကုဏဝီတာစေတသိတ္တံသတိန်သကမ္မဇကလ3စီ9စီ4စီတို့ဤဥပ္ပါဒကနာတမင်ကိဥဆိုအပ်သောသတုဝကာရာပြင်စဝကာရာဥပပိစ္ဆန္ဒဖြစ်သောကုတုစဉ်ပုဂ္ဂိုလ်လေးရာအောက်ဖလက်တံပုဂ္ဂိုလ်၃ယောက်တို့အာတုဒ္ဒဝါဒကျင်သောပြင်စဝကာရာ21ဘုံအရူပလေးဘုံသတုဝကာရာလေးဘုံတုဒ္ဒဝါဒကျင်သောပြင်စဝကာရာ21ဘုံလေးရာဤတန်တရာကနောက်တရာဤပတိလောမပု္ပ္ပစာ၌တန်ဋိဌံဘုံဤရာကသုတိစိတ်ဧကုဏဝီတာစေတသိက်ပြင်စတိန်တာအဆုံးစွန်သောကမ္မစာယုတ်ဇီဝိတနဝကကလယုတ်တို့ဤဘင်္ဂခဏတမင်ကိဟုဆိုအပ်သောသတိန်သောသဝိန္ဒဖြစ်သောပုထုဇဉ်ပုဂ္ဂိုလ်လေးရောက်ဖလက်ထံပုဂ္ဂိုလ်လေးယောက်တို့အားသတိဝကာရလေးဘုံတုတ်တာဝါဒကျင်သောပြင်စဝကာရ21ဘုံအတိညတ်တဘုံစောက်စွာသောဇီဝိတနဝကကလယုတ်တို့ဤဥပ္ပါဒကနာတမင်ကိဟုဆိုအပ်သောအတိညတ်တဥပပိစ္ဆန္ဒဖြစ်သောသူကတိအားဟိပုထုဇဉ်ပုဂ္ဂိုလ်တို့အားအတိညတ်တဘုံယာဤအနုလောမာတန်တရာလေးရာဤတန်တရာကနောက်တာရာဤဟောပြီဘုန်းတို့အဲဒီဘက်ဒီကံဒေါ်မလာမြင့်ရပဲနံပါတ်8လင်္ကာလေးဆိုသံပေါ့မှတ်မိသေးလားနံပါတ်8လင်္ကာဆိုတာနံပါတ်8လင်္ကာဆိုတာဘာကိုပြောတာပါလဲအဲ့တော့ဘုန်းကြီးတို့ဒီမဲ့ပဲဒီဘက်ပဲရေးထားတာရှိသေးတယ်ပေါ့အဲ့ဒါစာမျက်နှာ49မှာဆိုလို့ရှိရင်အဲ့ဒါမင်းလေးတဲ့ကူမယ်အဲနံပါတ်8လင်္ကာဆိုတာကပန္တိတပည့်ပြီပတိလောမတဖေရရပန္တိလောငုံပြတပည့်တော်စုကြည့်မယ်ဗျပန္တိတွဲပြီပတိလောမတဖေရရဝိဘင်းမာမူပန္နာပတိဘဲဝိဘင်းထဲထွက်တဖေရခြင်းတူလားဗျဟုတ်ပြီပြောဆိုကြည့်တာပါဟုတ်ပြီဟုတ်ပါတယ်ဟုတ်လားဗျပန္တိတွဲပြီပတိလောမတဖေရရဝိဘင်းမာမူပန္နာပတိဘဲဝိဘင်းထွက်တဖေရခြင်းတူဟုတ်ပြီအဲ့တော့အဲ့ဒီကအဓိပ္ပာယ်လေးပြောစမ်းပါဦးဟုတ်ပြခဏလေးဆိုင်ပါပန္တီတွဲပြီးပတိလောမပန်ပစ္စုပ္ပန္နာတိတရဲ့ပတိလောမဆိုရင်ပန္နာရဲ့ပတိလောမရဲ့တဖက်နာရနေအတူတူပါပဲဖေဟုတ်ပြီဟုတ်ပြီဟုတ်ပြီအဲ့ဒါလေးပေါ့အဲ့တော့ခုပစ္စုပ္ပန္နာတိတပုဂ္ဂလ
ne pisopanna nagada pogula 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 chin pogulo pogulo chin du de ko sa a phong no pogulo kada so ro pandi pogulo kada so ro hojara panna pogulo kada di piti lo ma de khaya de du de a da ga tissa ye dukkha mekka tuuriya bhakka ma de ba a lo du de lo phong lo de ba de ma da chan da de kon lo du ye de ma da a di dai me lan me lan me so wa me lo a lo de ma da me kain da lo shin no phong lo a di ga เสียอันนี้เนี่ยเปลี่ยนเนาะขอเปลี่ยนไปเอามั้ยဆိုလို့ရှင်ဘုန်းတော်ဒုစာတော့ဥပါဒါပေါ့သွားတော့လည်းပြောပြီးသားတကယ်လို့និရောဓនិရောဓကိုသင်ကြားအောင်မယ်ဆိုလို့ရှင်និရောဓဆိုရင်ဘုန်းကြီးတို့ကនិရောဓစိတ်ထအနေနဲ့တော့အတူတူပဲအဲ့လိုဆိုတာကြတော့ယတယတရူပခန္ဓာនិရောဓនិရောဓစိတ်ထတတယတယထသက္ကနာនិရောဓစတိဆိုလို့ရှင်သက္ကနာချုပ်ဆက်ဆိုလို့ရှင်တော့ဘုန်းကြီးတို့ကဥသက္ကနာဖြစ်စေမယ်ဥသုံးလုံးရတယ်လို့သက္ကနာချုပ်ဆက်ဆိုလို့ရှိရင်လည်းပဲပြန်ပြောရမှာပေါ့ယတယတသက္ကနာဥပ္ပစီစဉ်ကာမဥဒုပဝုရရင်တို့တော်ဝတ္တိရရတယ်ဒီမလဲအဲ့ဒီတို့တော်ဝတ္တစာလေးရမှာပေါ့ကာမစယူပစတို့တော်ဝတ္တစာရမှာပေါ့ယတယတသက္ကနာနိရောဓတိတတ္တတောဒါနာမျိုးစိတ္တရိဆိုတို့တော်ဝတ္တိပရိနိဗ္ဗာန်ဒါနာလို့ထုံးမယ်ပေါ့တို့တော်ဝတ္တစာပေါ့အဲ့တော့ဥပနိသောဏလုံးဝပြောင်းတာတခုပဲရှိတယ်လုံးဝအုပ်သုံးမယ်တဲပြောင်းလိုက်ရင်ရပြီပေါ့အဲနဖက်ရဘူးတော့ဣတိလေသံသစကုကနာသောဏနာထုံးမယ်အဲပြဇောပဏ္ဏယတသောဒနာနိရောဓသေသလာဆိုလို့ကာမပြင်းနေဥစ္စာအဆုံးလိုက်ရတာပေါ့လေအဲ့ဒါကိုဒီကာမဥရူပဥကိုနိသောကာရဥပပိသနာနာကာမစဝိကလကိုအသကုကာနာကာမဝသရာသောဒနာဒီတန်တထာလူအထွန်းပေါ့လေအဲ့တော့ကောက်တဲ့ခါကျလို့ရှိရင်တော့ဘုန်းဘုန်းတို့အဲ့ဒီနံပါတ်5ကသုဒ္ဓဝါဒစာကိုလောကောက်တဲ့တိုင်းမှာယူပါပိစံမဇ္ဇသုတိတုစေတေတိန္တအဆုံးသောကမ္မသာယိအဲယူပါဒရပိစံမဇ္ဇသုတိတုစေတေတိန္တအဆုံးသောကမ္မသာယိတွေ့ဘိင်္ဂနာတမီဆိုတော့သုဒ္ဓဝါဒပရိနိဗ္ဗာန်ဖြစ်သောအနာဂါမိပြတ္တာအရဟတပြတ္တာပုဂ္ဂိုလ်တော်သုဒ္ဓဝါဒသာဝန်ရာဤကောင်းမှာပေါ့လေအဲတော့ကျန်တဲ့ကာမစနဲ့ရူပစနဲ့ခုပေါင်းပေါ့အဲပိစောကရသုတိပန္နတ္တစေတေပိစာတိန္တအဆုံးသောကမ္မသာယိတွေ့ဘိင်္ဂနာတမီဆိုတော့သာသကပိစောကရသောဏတပိစပုတ္တိစံပုဂ္ဂိုလ်လေးရောရဏဘုဟုလျောတော်သုတော်ဝါဒကျင်သောပိသောကာရ20နဲ့တပုံလည်းရည်တန်တရားကတော့တရား၏အဲဒါပိလောမပုဆိုင်တိုင်းတပုရာကဆိုတော့ပိသောကာရပိသန်နေပန္နရသိပိသာတိနာကောင်းစားလာသုခုနေစီလေးလေးတို့ပါတယ်လည်းမျိုးဆိုတာပိသောကာရဥပ္ပဇန္နာဖြစ်သောကုသိုလ်ဘုဟုလျောအောက်တံဘုဟုတောင်းတော်သုတော်ဝါဒကျင်သောပိသောကာရ21ပုံအသကုကကမ္မဝါဒဆောင်းတတ်ပြီးသောဒုတိယသုတိပုဆိုင်ကမ္မဝါဒ6ပုံရည်ပေါ့လူလောမတန်တရားကြီးရည်တန်တရားကတော့တရား၏ဒီနေ့ကတော့သုတော်ဝါဒဥခလုံးကသုတော်ဝါဒပြိနိဗ္ဗာန်တဏ္ဍာကိုသုတော်ဝါဒဥလေးကိုသုတော်ဝါဒဥပပ္ပဇာဏနာအတင်းတတ္တနာအရူပနာတို့ထုတ်ဆိုကောင်းမယ်ပေါ့ထုတ်ဆိုကောင်းမယ်အဲဒီကောင်းမယ်ဆိုလို့ရှိရင်လည်းပဲအဲယူပါဒရပြေစမဇာပြိတန်ရိကိုသိသိတိန်တတို့သမဇာနဲ့ဒီဥပဒေနဲ့သမီးဆိုသုတော်ဝါဒဥပပ္ပဇာဏပြေစမနိုင်ခန္ဓာပုဂ္ဂိုလ်ကသုတော်ဝါဒ၅ခုဒီပြိတန်ဒီခါကောင်းဝါဒဖြစ်တဲ့အတွက်ကြောင့်မလို့ပြိတန်ဒီဆိုတာကအဲ့ဒီပြည်နယ်ယူခဲ့တယ်ဆိုတာကတော့ခွေးတို့မပုဂ္ဂိုလ်နဲ့မဆိုင်ဘူးပြဒံပုဂ္ဂိုလ်နဲ့ပဲဆိုင်တယ်နိုင်ငံပြဒံပုဂ္ဂိုလ်ဆိုတော့ဒါ၅ပေါ့အဲ့ဒါအတင်းသာဥပပ္ပဇ္ဇနာသောဏတဖြစ်တော့ဒီလိုပြောအတင်းသာပေါ့အရူပဥပပ္ပဇ္ဇနာသောဏတဖြစ်တော့ဒီဘုဒ္ဓဆိုတဲ့ပုဂ္ဂိုလ်ရောသူကအရူပလေးကိုရည်ဤဆိုတော့အင်းဒီကိုမိပြီးခါကြတော့တဲ့ကျန်တာလေးလည်းဒီတိုင်းကောက်ပါဆိုပြီးခါကြတော့မှအဲ့မဲ့အဲ့ဒါဥပပ္ပဇ္ဇန္တအရာဆိုသောဏတသောဏတအရာဆိုရင်ဥပပ္ပဇ္ဇန္တလဲလဲပြီးတော့သူကကောက်ပါလို့ရောက်ောက်ဆရာတို့ကြီးကအဲ့လိုညွန်သွားတာရှိတယ်။ဒါကြောင့်လို့ခွန်ကြီးတို့ဒီဘက်ကြီးအဲ့တော့ဆိုလို့ရှင်နားလည်နိုင်နေမယ်။နောက်ခုဥပ္ပဒဏ်និရောဓကြလို့ရှင်တော့ဒီဥပ္ပဒါအတိုင်းလို့အဲ့လိုမှပေါ့လုံးဝဒီတဏှာမှမဟုတ်ရှိတဲ့မြတ်နေရာအတိုင်းအဲ့ဒီအတိုင်းပဲလုံးဝရည်တူပြီးလို့အဲ့လိုဒီမှတ်သားခဲ့ပါပေါ့။အဲဟုတ်ပြီလားဆိုလို့ရှင်တော့ဘုန်းတော်တွေတွေအဲဒီတစ်ခါကြလို့ရှင်တော့ခွန်ကြီးတို့သမဏ45ကိုကြွားရအောင်အားကြိုးသွားမယ်ဆိုတော့ခွန်ကြီးတို့ပုဂ္ဂလောကတာကိုရောက်ပုဂ္ဂလောကတာကိုရောက်ပြီဆိုတာကြတော့ခွန်တို့အဲပုဂ္ဂအနာဂတပုဂ္ဂအာရဏဥပါဒနာတာပုဂ္ဂလောကိုရောက်ပြီအဲတော့အရိကတရားကိုရှင်းမယ်အလုံးမဲ့ဒီကိုကြည့်ထားကြအဲဒီတရားက၉ပါးကမှအဲအပိပင်ပြီးမှဒီတရားနဲ့မဟုတ်ရင်ခွန်ကြီးတို့သစ္စာပါတော့လည်သွားနိုင်မယ်အဲဒါကြီးမယ်ပေါ့အားလုံးကြည့်မယ်ခွန်တို့ဒီမယ်ဒီမှာကအပေါင်း၄ခုရှိတယ်အပေါင်း၁နဲ့၃လေးဆိုတော့၄ခုဇာကွက်၄ခုဇာကွက်၄ခုမှာနံပါတ်၁ဇာကဘုံတို့၁၇ပါးလုံးဖြစ်လိုက်တာ
တာကို12ပါးလုံးဆိုတာကဘုံအနုလိုမဲ့ဟောတာတတ္တာနာမှာတပါးတတ္တာနာကပဋိသန္ဓေခံမှာမရကောင်းလို့မဟုတ်ဘူးအဲနံပါတ်1ကတော့သက္ကုတ္တတာရူပမနဓမ္မအဲဒီ5ခုဖြစ်လည်ရတယ်နံပါတ်3ကတော့မနဓမ္မဖြစ်လည်ရတယ်အဲဒီနံပါတ်4ကတော့ပိစိမဘူဂါဆိုတာတော့မရဘူးအဲတော့နံပါတ်1ကာမဘုံမှာနောင်ပြန်ဖြစ်မဲ့ပုဂ္ဂိုလ်တွေကိုဆိုတဲ့အခါမှာဆိုလို့ရှိရင်တော့ဘုန်းကြီးတို့အဲ့တော့ဣတိရိတံလို့ထိုးအောင်ပေါ့။နဖက်ရထိုးတဲ့ခံမှာဣတိရိတံပဲ။အဲဒီအမနစ်ကတော့ယူပဘုံသူဖြစ်ပြိနိဗ္ဗာန်ပြုလတ္တဆိုတော့ရေယူဘဝဆရာဥပပစီတို့ပြိနိဗ္ဗာန်ဣတ္တဏိဒေသနဲ့ထိုးမယ်။နံပါတ်3ကိုတော့အိပဘုံမှာဖြစ်တဲ့ပြိနိဗ္ဗာန်ပြုမဲ့ပုဂ္ဂိုလ်တွေဆိုတာကြတော့ဘုန်းကြီးတို့မနှံ့တဲ့ဓမ္မပဲရတယ်။ဆိုတော့အဲ့ဒါကိုတော့ရေအရူပဥပပစီတို့ပြိနိဗ္ဗာန်ဣတ္တဏိလို့ထိုးမယ်ပေါ့။နံပါတ်4ကတော့ဘုန်းကြီးတို့ဒီမှာဘုရားကဏ္ဍလို့မထုတ်မှာပေါ့အဲ့တော့ဘုန်းကြီးတို့ကသက္ကနာမူသောဒနာမူကကြည့်မယ်ပေါ့သက္ကနာမူတတောနာမူသက္ခုသောဒတာယူပဘုံမှာလဲရာတိတဲ့အတွက်ကြောင့်မလို့ဘုန်းကြီးတို့ယူပသွားဖြစ်မဲ့နံပါတ်1ပါရတယ်ဆိုတော့ဘုန်းတို့ဇန္တယတသက္ကနာဥပ္ပစေတ္တိကိုအနာကဆိုတော့ဥပ္ပစေတ္တိလို့ခေါ်ရယတသက္ကနာဥပ္ပစေတ္တိတတသောဒနာဥပ္ပစေတ္တိဒီအာမန္တပြီးတော့မှမလဲအာမန္တအဲ့ဒါလို့ဘုန်းကြီးတို့အနုလိုမှာအရာချင်းတူလို့အာမန္တာဆိုရင်တရားကြံတဲ့အတွက်ကြောင့်ပြည့်စုံနေမှာလည်းပဲအာမန္တာလို့ပဲထုတ်ရမယ်လို့ယမက်ကအကျော်ကြီးယမက်ကသဘောကြီးအဲ့ဒါဒီကိုနားလေရအဲ့တော့ခုတင်းနေနှုတ်ပြန်ပြောမယ်ပေါ့ယတသက္ကန္တဥပ္ပစေတ္တိတင်းနေတဲ့ရနေပြီတတသောဒါနာဥပ္ပစေတ္တိလားဆိုတော့ဟောဘုန်းဘုန်းတို့တင်းနေနေပဲရအဲ့တော့ပြည့်စုံပံတစ်ခုတည်းပဲဝိကလရှိတယ်လို့မှကျန်တာဒီဝိကလမှတ်စရာမလိုဝိကလနေရာမျိုးပါတယ်ဆိုတာတော့အဲ့ဒါကိုယ်ကိုပြပြတာပြစ္ဆုတ်ပံပါတဲ့နေရာမျိုးသာဘုက္ကလပါတာပြစ္ဆုတ်ပံမပါတဲ့နေရာဘုက္ကလမရှိဘူးအာမန္တရောက်တင်းနေနေပေါင်းကောက်တဲ့ခါကျလို့ရှိရင်အောက်မဲ့ဖော်ပြထားတယ်ခွန်ကြီးတို့အဲ့ဒါပြစ္ဆောကာရဘုံနဲ့နောင်ဖြစ်ပြန်ကောင်းတော်ပေါ့အဲ့မဲ့နောင်ဖြစ်ပြန်ကောင်းတော်ပြစ္ဆောကာရဥပပ္ပဇ္ဇနာသုံးတာပြစ္ဆောပုထုဇဉ်ပုဂ္ဂိုလ်လေးအောက်ရံပုဂ္ဂိုလ်သုံးရောက်အဲ့တော့အတင်္ကသအရူပလေးကိုခွဲလိုက်မယ်ပေါ့နံပါတ်1ကအတိညာအရုပဘဝပဇန္နသောတ္တပိသောဒုတိတိဝိဉ္စပုဂ္ဂိုလ်ယာယီဆိုတော့ယာယီလို့ဆိုမှာပေါ့အဲဒီသံဃာနောက်တယာယီဆိုသံဃာ၎င်းယာပြီးတော့မှ၎င်းယာယီလို့အဲ့လိုဆိုရလိမ့်မယ်ပေါ့အဲ့လိုပဲအဲ့ဒီပစ္စတိကတော့ခေါင်းတို့နာမအဲ့၄နဲ့၃ပေါ့၄ကိုစကောင်းမယ်၃ကိုကောင်းမယ်ပေါ့အဲ့ဒီအနုလုံပဲအာမန္တာကိုဆိုဖို့ပြောအောင်ပါဒီမှာဖြစ်ယတသက္ကယနံဥပ္ပစေတိဥပ္ပစေတ္တိတတသောတာယတနံဥပ္ပစေတ္တိတိအာမန္တယတဝပါနာသောတာယတနံဥပ္ပစေတ္တိတတသက္ကယတနံဥပ္ပစေတ္တိတိအာမန္တအနုလောမပု္ပ္ပာ၌တန်တိတံဘုဟိယကပိဉ္စဝောကာရဘုံ၌နောင်ဖြစ်ပြန်ကောင်းသောပိဉ္စဝောကာရဥပပစ္ဆန္တာသဝိန္တဖြစ်သောပုထုဇဉ်ပုဂ္ဂိုလ်လေးယောက်ဖလက်တံအောက်ဖလက်တံပုဂ္ဂိုလ်၃ယောက်အတိညာတံအရူပဥပပစ္စန္တာသဝိန္ဒဖြစ်သောဒုက္ကတိအာဟိတိဟိပုတ္တုဇဉ်ပုဂ္ဂိုလ်ယာဤတန်တရာက၎င်းယာဤပတိလောမ၎င်းယာဤအဲဘုန်းတို့အနာဂတပုဂ္ဂလာလို့အဲ့လိုကြားလိုက်ရင်မြင်လိုက်ရင်တွေ့လိုက်ရင်အနာဂတပုဂ္ဂလာရဲ့နဖက်ရတွေကလည်းဘုန်းကြီးတို့ဒီရိုးရိုးအနာဂတပုဂ္ဂလတစ်ဖက်ရဆိုလို့ရှိရင်တော့အာလုံးပဲပြောပါတော့အဲ့တော့ခုဒုက္ခမကတမှုရိယမကမူလီမတပါးကျန်တဲ့ရှိသမျှလေးအာလုံးပဲဣတိရတံလို့ပဲထုတ်တယ်အဲ့ဒါလိုပဲခွန်ကြီးတို့ဒီနာပုဂ္ဂလကိုထုတ်တဲ့ခါကျလို့ရှိရင်လည်းဒီနာပုဂ္ဂလမှာလည်းပဲအဲ့တည်းပဲဒုက္ခမကတမှုရိယမကမှာတပါးကျန်တာတွေကိုဒီအဲ့ဒါနှစ်ဖက်ရကိုဣတိရတံလို့ပဲထောက်ရလိမ့်မယ်ပေါ့အဲ့ဒီတော့ဒီအကျိုးတွေကိုအနာဂတပုဂ္ဂလလို့ကျန်တန်ရလိုက်ရင်ဒီကြာကိုဝါဒကိုအကုန်ပြီးမယ်ဘယ်လိုတင်ရတဲ့စနေရကိုဝါဒလုံးဝလုံးဝကြီးပြီးမယ်လို့လည်းပဲမှတ်သားမဖြစ်သလိုနဖျက်ဒီဧတံဖြစ်မယ်လို့လည်းပဲကျူးတင်ပြီးတော့မှတ်သားချာပေါ့အဲ့တော့ဒီကိုဝါသက္ကနာမူသောဒနာမူပါတယ်အနုလုံအာမန္တာကြီးဆိုလို့ရှိရင်အပိစိနေကလည်းအာမန္တာကြီးအဲ့ဇရာရဲ့အောက်မှာဆူရိုးတွေရှိတယ်ဆူရိုးကိုကြည့်မဆူရဘူးဘုံတို့အဲ့မကြည့်မန္တလမမလားကြည့်ချင်တော့အဲ့တစ်ချက်တော့ငုတ်ကြည့်လိုက်ဇာဟနဲ့ပဲဆိုတော့အကြည့်မယ်အဲ့တော့ပိစိမဘုရားပိစိနေအာမန္တယနံပါတ်၄အမြတ်ကစပြီးတော့ကောက်မယ်အဲ့တော့ပိစိမဘုရားကိုကောက်တိုင်းကောက်တိုင်းအဲ့ဒါကိုဥစ္စာဖွဲ့ရမယ်လို့မှတ်သားခဲ့ဒါအကျဉ်းမောင်းများဆိုလုပ်ခဲ့ပြီ
ဒီနေ့အမှန်တရားကနံပါတ်၄ဖြစ်တဲ့ပိဋကဘုရားကသုတောကာရပိဋကာရဘောဇနာပိဋကာရဒီဥပဒေပြန်ပုဂ္ဂိုလ်တယောက်ဒီဥပဒေပြန်ပြန်ပြောပြန်ပိဋကဘုရားကသုတောကာရပိဋကာရဘောဇနာပိဋကာဒီဥပဒေပြန်အဘိဓမ္မပုဂ္ဂိုလ်သုံးယောက်ဆောင်းတာပိဋကာရတ္တပိဋကာပုဂ္ဂိုလ်လို့အဲ့ဒါမှာကောက်မယ်ပေါ့အဲ့ဒါနံပါတ်၄ကိုပေါ့အဲ့ဒါနံပါတ်၃ကိုကောက်မယ်နံပါတ်၃ကိုကောက်တော့ဘုန်းတော်
ဟုတ်လို့ကြည့်မယ်အကာမတုပ္ပတိခွန်တွေ့ရင်ယောဒရာပုဂ္ဂိုလ်အဲ့ဒီနှစ်ခုကပေါင်းပြီးတော့မှအဲ့ဒီဘောက်ကိုသွားမယ်အဲ့ဒီခုကိုသွားမှာအဲ့တော့ကာမတုပ္ပတိခွန်တဲ့ဘုံသူပကိဏကြောင့်တော့ယောဒရာကိုဘုံမှာအောမကိုရရွေးအဲ့ဒီဘဘုံတို့ဖြစ်ရပရိနိဗ္ဗာန်ဖြစ်တဲ့တန်တော့ပြဇောကရဥပပဇန္တဖြစ်တော့ဒီပုဒုဇဉ်ဥပပဇန္တဆောင်တဖြစ်တော့အဘဒါပုဂ္ဂိုလ်သုံးယောက်ဆိုတော့မှအောက်ကအရူပအချင်းကိုသွားအရူပဘုံချင်းချင်းပြည့်ပြည့်နေပါပြည့်တဲ့တော့အယုဘဥပပ္ပစန္ဒဆိုတာဖြစ်တော့အဘရန်ဘုကို၃ယောက်ရည်အဲ့မဲ့တော့ဘုံတို့ကြီးအဲ့ဒီသံဃာ30နှစ်ပဲဆိုလို့ရှိရင်တော့အဲ့ညမှာပြောထားတယ်အယုဘဘုံမှာဘဝဆုံးမဲ့ပုဂ္ဂိုလ်တွေအတွက်ပရဒေါဂောဇပိစီမရှိလို့ပရဒေါဂောဇပိစီမရှိလို့တိပုတ္တရမရဘူးလို့မှတ်သားခဲ့ဒီလိုမှတ်သားခဲ့ပေါ့ကြိုက်တန်ကြလည်းကောင်းရိုက်ပြီးတော့မှလည်းကောင်းရည်လို့ဆိုမှာပေါ့အဲ့ဒါဆိုလို့ရှိရင်သက္ကနာဘုဒ္ဓနာမူလကိုထုတ်ဆိုောက်ကြည့်အောင်ပေါ့ဒီမှာဖြစ်ဘုံပစ္စနိုင်ပါဗျဟုတ်ပြီဒီမှာဖြစ်ယတသက္ကယတနာနှုတ်ပစ္စိတ်တေတတသောတာယတနာနှုတ်ပစ္စိတ်တေတီအာမန္တာယတဝပါနာသောတာယတနာနှုတ်ပစ္စိတ်တေတတသက္ကယတနာနှုတ်ပစ္စိတ်တေတီအာမန္တာနုလောမပု္ပ္ပစာ၌တန်ဋိဌံပုဟိယကပစ္စည်းမဘဝိကပစ္စည်းမဘဝိကသတုဝကာရာပစ္စဝကာရာဥပပစ္စန္တဖြစ်သောတိဂိတုဇေအောက်ပြတံပုဂ္ဂိုလ်၃ယောက်သဝိန္တဖြစ်သောအရဟတဖလက်ထံပုဂ္ဂိုလ်ကာမတုဂရီ9ဘုံသူပကိဏတိုင်းအောင်သောရူပဝေစရာကုဘုံမှအောက်မက်ကိုရာ၍အရူပဘုံတို့ဖြစ်၍ပရိနိဗ္ဗာန်ပြုလက်တံသောပစ္စဝကာရာဥပပစ္စန္တဖြစ်သောဥပ္ပစ္စဝကာရဥပ္ပပစ္စန္တဖြစ်သောတိဟိပုထုဇဉ်ဥပ္ပပစ္စန္တသဝိန္တဖြစ်သောအောက်ဖလက်တံပုဂ္ဂိုလ်၃ယောက်အရူပဘုံချင်းချင်းဖြစ်၍ပရိနိဗ္ဗာန်ပြုလက်တံသောအရူပဥပ္ပပစ္စန္တသဝိန္တဖြစ်သောအောက်ဖလက်တံပုဂ္ဂိုလ်၃ယောက်ရာဤတန်တရာက၎င်းရာဤပတိလောမ၎င်းရာဤအဲ့ဒါဘုရားတို့ဒီမယ်ဒီလိုနေရာဒီမယ်ပြီးစမဘုရားကလည်းဥစ္စာဖွဲရမယ်လို့မြန်လိုက်တဲ့တန်ဒီနံပါတ်3ဖြစ်တဲ့ကောက်တဲ့ခါမှာအိဘဘုံသူကြည့်ပြိနေပါပြိတောင်ကောက်တဲ့ခါမှာဘုံတို့ကာမတုပ္ပတိခုနဘုံသူပုကိဏ္ဏနဲ့ယောသရကိုဘုံမှာအောက်မကိုရယူအိဘဘုံသူဖြစ်ပြီအဲ့ဘုံတို့အရူပဘုံမှာမရောက်ခင်အရူပဘုံမှာမရောက်ခင်ပြိသောကာရဘုံမှာရှိစဉ်ကာလကအဲ့ဒီအနာဂတ်ပုဂ္ဂိုလ်အဲ့ဒီမှာကိုအ ਨੇ စုံသောတာပန်ဖြစ်သွားတောတာပန်ဖြစ်သွားမယ်အဲ့တော့ဒီအရူပံဥပပ္ပစိတ္တပြိနိဗ္ဗာန်ဤတန်အဲ့ပြိနိဗ္ဗာန်ဤတန်ကြီးဆိုတဲ့စကားကိုထောက်ပြီးတော့မှအိဘဘုံ၌အိဘဘုံသူဖြစ်ပြိနိဗ္ဗာန်ပြုမယ်ဆိုတဲ့စကားကိုထောက်ပြီးတော့မှအတိပုတ္တဇေယမရဘာလို့မရလဲလဲဆိုရှိရင်အဲ့ဒါအဓိကဘုံမှာကရှိတဲ့တိပုတ္တဇေယရှိတယ်တိပုတ္တဇေယနဲ့တူမရဘာလို့မရလဲလဲဆိုလို့ရှိရင်တော့ဘဝမဆုံးနေတော့ဒီကအိဘဘုံမှာပြိနိဗ္ဗာန်ပြုနိုင်တဲ့ပုဂ္ဂိုလ်တွေဟူတာတိကျဒါမှပြီးတော့ခေါ်ရတာဖြစ်တဲ့တွေ့ကြောင့်မလို့ဘုံတို့ကိုယ်လည်းပဲဒီအဲ့ဒီဘက်ကိုရောက်သွားမှဆိုလို့ရှိရင်တော့အတ္တပုဒ်ဇဉ်နေနေရအဲ့ဒါရဟန္တာဖြစ်နိုင်ဘူးအရိယာမဖြစ်နိုင်ဘူးဆိုတော့အဲ့ဒီကပုဂ္ဂိုလ်ရတယ်အခုမင်းသောကာရဘုံမှာကလေးရကိုပဲအ ਨੇ စုံသောအဖြစ်သောတာပန်ဖြစ်ပြီးတော့သွားရမယ်တဲ့အဲ့ဒါကိုပဲခွန်ကြီးတို့ကာမတုပ္ပတိခုနှစ်ဘုံသူကနေယောဇရာကိုဘုံမှာအဘကူရရည်အိမ်ဘဘုသူရှိပြည်နေမှာပြည်တန်တော့ဒီသောကတော့ဥပပ္ပဇ္ဇနာပြောတိဝုဒ္ဓဇင်ဥပပ္ပဇ္ဇနာဆိုရင်အောက်တံဘုကို၃ယောက်အောက်ကတော့အရိပါချင်းချင်းပေါ့အဲဒီကဘုချင်းချင်းပြည်နေမှာဒီကဥပပ္ပဇ္ဇနာဆိုရင်ဒီတော့အောက်တံဘုကို၃ယောက်ရှားရီဟောခွန်ကြီးတို့အရိပါချင်းချင်းနေနေရတော့ခွန်ကြီးတို့တိဝုဒ္ဓဇင်မရဘူးပေါ့ပြည်နေမှာမပြည်နိုင်ကြတဲ့တို့ကြောင့်နေရာတွေပြောရင်ထားတာဒီကတိပြောတဲ့ဒီကရဆိုရင်တော့အဲဒီမှာပရတ္တောခောသပစ္စည်းမရှိလို့ပရဒေါဂောဇာဆိုတာသူများတို့ရဲ့တရားတန်
အဲ့ဒါဒီမှာဆိုတရားတန်ဖြစ်မှအဲ့ဒါတရားလူလက်နေရတာဖြစ်တယ်ပေါ့အဲ့ဒါလေးကိုကြည့်ရမယ်ဒါဟုတ်ပြီအဲ့လိုဆိုချင်အဲ့လိုမှတ်တာကဲကောက်ပြီးသွားပြီပေါ့အဲ့တော့ဂါနာနမူလကိုသွားအဲ့ယတစက္ခာနာဥပိစေတ္တိယတိနေနေပရနေပေါ့တတတတတတဂါနာဂါနေယဂါနာနာဥပိစေတ္တိယတိပရတဲ့လိုကြောင့်ပေါ့လေတိကဆက်တပါးကြရတယ်ဟိုနှစ်ကတော့သကုသောတရူပမနတမှာ၅ပါးဆိုတော့အနိဋ္ဌံကသကုပါတဲ့လူကြောင့်အတိတ်နေရတယ်။ကာဏကာမဘယဆိုရေယူဘဝသရံဘဝပတိတော်ပရိနိဗ္ဗာန်တန်ဒီဒေတာတော့အဲ့မဇာလိကြီးကောက်အဲ့ဒါကာမတုတိခုနှစ်ဘုံမှယူဘဝသရဘုံဖြည့်ယူ။ဘုဒ္ဓကြာတော့ဖြည့်။ကာမတုတော့ဘုဒ္ဓနာဆော။ဒီလိုဘုဒ္ဓနာအဲ့ကြည့်ပါဘုံချင်းချင်းဖြစ်ပါမပြောင်းဘူး။ကြားပြီဖြစ်မယ်။နော်အတန်ပြောက်တယ်။ကြားပါမယ်။အဲဟုတ်ပြီ။အဲဘာလို့နမနှစ်ကိုကောက်မှာပေါ့။သက္ကုကာဏဆိုရင်နမနှစ်တစ်ဖက်ရတယ်မှာပေါ့။နမနှစ်ကိုရေယူပါဝစရံဥပပစိတ်တို့ပြိနေပါရနေထုံးမယ်။ကောက်တဲ့ခါကျရင်အဲဇာလေးကိုကြည့်လိုက်ကာမကာတုခွန်ဘုံဆိုတာကိုကြည့်။အဲရနေယူပါဘူးတော့။ကာမတုတိခွန်ဘုံမှာယူပါစရဘုံတို့ပြိနေပါပြိနေတာတော့ကာမစရဥပပစရသောဏဖြစ်တော်ဒီဥဒ္ဓဘုရားပုဂ္ဂိုလ်တို့ရောဒီပဘုံချင်းချင်းဖြစ်ဖြစ်သိနေပါပြုရတာယောသရဥပ္ပစန္ဒသောဏဖြစ်တော်ဒီဥဒ္ဓဘုရားပုဂ္ဂိုလ်တို့ရောရာဤအဲ့ဒါနံပါတ်1ဆိုတော့အဲ့မဲ့ရှိတဲ့အတိုင်းပဲဘုံတို့ကာမသကဘုံနဲ့နောင်ဖြစ်ပြန်ကောင်းတော်လို့သူရှိတဲ့အတိုင်းပဲဆိုရတယ်ကာမသကဘုံနဲ့နောင်ဖြစ်ပြန်ကောင်းတော်ကာမသရဥပ္ပစန္ဒသောဏဖြစ်တော်ကုလူရှင်ပုဂ္ဂိုလ်လေးရောအဘဒပုဂ္ဂိုလ်အနှစ်ယောက်တို့ဟာနှစ်ယောက်အဲ့တော့အောက်ကဘုံတို့ယူပါအာယူပါတင်တတ်ကိုပေါင်းလိုက်မဟုတ်လမ်းမနာ80ဒီကဘုန်းကြီးတို့ရိုင်းရိုင်းနဲ့လူပဲလုံးဝအောင်ဆုံးပဲဒီကြားကိုကြည့်ပြီးတော့ဘုန်းကြီးရတာအဲ့တော့အဲ့ဒါကိုကြည့်ပြီးတော့အဲ့တော့အဲ့ဒါရိုင်းတာဖြစ်တယ်ပေါ့ဒီလိုဆိုရကျတော့ဘုန်းကြီးတို့အဲ့ဒါကိုကြည့်ကောက်ကြအောင်ပေါ့အဲ့ဒါကိုကြည့်ကောက်လိုက်ရုံမရှိသေးပေါ့အဲ့ဒါကြောင့်မလို့ဘုန်းကြီးတို့အဲ့တော့ယူပါဝဒရအဲ့ဘောဆိုတော့ဥပပ္ပစန္ဒသောဏဓိဆိုသူတွေတိဥပ္ပုစင်ပုဂ္ဂိုလ်ရဲ့ရည်ရည်ရလိမ့်မယ်ပေါ့အဘိအရာလေးကိုသုခောက်ကြည့်အောင်ပေါ့လူလုံးမတစ်ဖက်ကနံပါတ်1နံပါတ်2နံပါတ်3ကိုအေးအေးနဲ့ထုံးမယ်ပေါ့အဲ့ဒါကိုအဘိအရာလေးကိုသုခောက်ကြည့်အောင်ဟုတ်စီယတသက္ကယတနာဥပ္ပစိတ်တတိတတဂါနာယတနာဥပ္ပစိတ်တတိတီဇေရူပဝဇရံဥပ္ပပစိတ်တဝါပရိနိဗ္ဗာန်ယိတ်တံတီတေတံသက္ကယတနာဥပ္ပစိတ်တတိနောသတေတံကာနာယတနာဥပ္ပစိတ်တတိဣတရေတံဒေတံကသက္ကယတနင်္စဥပ္ပစိတ်တတိကာနာယတနင်္စဥပ္ပစိတ်တတိယတဝပါနာကာနာယတနာဥပ္ပစိတ်တတိတတသက္ကယတနာဥပ္ပစိတ်တတိတီအာမန္တာအနုလောမပု္ပ္ပာ၌တဏိဋ္ဌံပုတ်၏အရာကကာမတုကရိခုနှင့်ဘုံမှရူပဝဇ္ဇရဘုံတို့ဖြစ်၍ပြိနိဗ္ဗာန်ပြုလက်တန်းသောကာမဝဇ္ဇရာဥပပစ္ဆန္တာသဝင်တဖြစ်သောခေကုတုဇင်အောက်ဖလက်တန်ပုဂ္ဂိုလ်၃ယောက်ရူပဝဇ္ဇရဘုံချင်းချင်းဖြစ်၍ပြိနိဗ္ဗာန်ပြုလက်တန်းသောရူပဝဇ္ဇရာဥပပစ္ဆန္တာသဝင်တဖြစ်သောတိဟိကုတုဇင်အောက်ဖလက်တန်ပုဂ္ဂိုလ်၃ယောက်ယာဤကာမဝဇ္ဇရဘုံ၌နောင်ဖြစ်ပြန်ကမ္မဘုံ၌နောင်ဖြစ်ပြန်ကောင်းသောကမ္မဝဇ္ဇရာဥပပစ္ဆန္တာသဝင်တဖြစ်သောကုတုဇင်ပုဂ္ဂိုလ်၄ယောက်အောက်ဖလက်တန်ပုဂ္ဂိုလ်၂ယောက်ရူပဝဇ္ဇရာအရူပဝဇ္ဇရာဥပပစ္ဆန္တာသဝင်တဖြစ်သောသူကတိအားဟိတိဟိကုတုဇင်ပုဂ္ဂိုလ်၄ယောက်ဤတန်တရာကနောက်တရာဤပတိလောမဟုတ်ဘူးဓမ္မနောက်တရာဤဘုံဘာလဲဗျာပတိလောမှာ၎င်းနောက်တရာဤဒီမှာဗျာပတိလောမှာ၎င်းနောက်တရာဤဘုန်းတော်ကြီးကြည်တန်းရမယ်သံမြင့်တာ80ဒီအိန္ဒိယအနန္တပုဂ္ဂလတော်ကပြောခဲ့တဲ့အချိန်မှာလုံးဝတူတယ်ပေါ့ဒီကာမဥရာခွဲကောက်တယ်ဆိုရင်အဲ့ဒီအောက်ကယူပါအယူပါအတင်းတတ်တို့ကပေါင်းပြီးတော့ယူပါဝဇ္ဇရအယူပါဝဇ္ဇရလို့ဆိုတယ်ပေါ့ဒီတူတူပုဂ္ဂိုလ်ရာကြီးလို့ဒီလိုဆိုအောင်အဲ့တော့ပြစ္စနိကတော့အနုလုံမအာမန္တာကြီးမထုတ်တဲ့သူကြောင့်ဝိပင်းရကောက်ကတော့ခုနတိုင်းပဲအဲ့ပြစ္စနိကတော့အနုလုံကဘုန်းတော်အနုလုံဒီလိုမှမှာအာမန္တပြည့်စုံတယ်ဒီလိုမှမှာအာမန္တပေါ့ဆိုတော့ပြည့်စုံတဲ့တရားရှင်ကပိဋိမပရိက္ခာဏနံပါတ်3ဖြစ်တဲ့ရေစအရူပံအပ္ပစိတ်တော်ပြိနိဗ္ဗာန်ယတံဒီဒေတာလို့ထုံးမယ်လို့ဆိုတဲ့အခါကျတော့ခွင်းတို့ခုနအတိုင်းပဲလေးပြီးတော့၃ခုကောင်းတယ်ပေါ့အဲဒါဆိုလို့ရှိရင်ပြည့်စုံတဲ့တရားရှင်ကဆိုတော့သုခောက်ကြည့်အောင်ပေါ့ဒီမှာပြည့်စုံတဲ့တရားရှင်ကပိဋိမပရိက္ခာဏရေစအရူပံအပ္ပစိတ်တော်ဝါပရိနိဗ္ဗာန်ယတံဒီ
ေတံဂာနာယတနေသာနုပစ္စိတတိသက္ခာယတနေသာနုပစ္စိတတိပစ္စလိတံယခြင်းအရာကပစ္စည်းမဘဝိကာသတုဝကာရာပင်စဝကာရာဥပပစ္စန္တဖြစ်သောတိဟိတ်ပုတ္တုရှင်အောက်ဖလေတံပုဂ္ဂိုလ်၃ယောက်သဝင်တဖြစ်သောရဟတ္တဖလေတံပုဂ္ဂိုလ်ကာမတုဂရိခုနေဘုံသူပကိဏတိုင်းအောင်သောရူပဝေစရာကုတ်ဘုံမှအောက်မဲ့ကိုရာ၍အရူပဝေစရာဘုံတို့ပြေ၍ပရိနိဗ္ဗာန်ဖြူလက်တန်းသောပြေသောကာရာဥပပိစ္ဆန္ဒဖြစ်သောတိဟိတ်ပုတ္တုဇင်ဥပပိစ္ဆန္ဒသဝင်တဖြစ်သောအောက်ဖလေတံပုဂ္ဂိုလ်သုံးယောက်အရူပဘုံချင်းချင်းပြေ၍ပရိနိဗ္ဗာန်ဖြူလက်တန်းသောအရူပဥပပိစ္ဆန္ဒသဝင်တဖြစ်သောအောက်ဖလေတံပုဂ္ဂိုလ်သုံးယောက်ယာဤအဘိဘုံတို့ဒီနမတုံးကိုကောက်တိုင်းရေအရုပောင်းဘောပတိတော်ပြိနေပါယတန်တိကလုံးဝတစ်ထက်တည်းတူတာကအိုက်စာအုပ်ဆိုရင်ဇာမျက်နာ32 33မှာရှိတယ်အဲဒါကခန္ဓာယမယ်မှာပေါ့အိန္ဒိယယမယ်လည်းဒီပဲအာနာယမယ်လည်းဒီလိုပဲပေါ့လုံးဝလုံးဝကြီးပါခန္ဓာဆိုလို့ရှိရင်တော့ဘုံတို့အဲဒါသက္ခာနာမူသက္ခာနာမူဝက္ခာနာနာမူပေါ့သက္ခာနာမူရူပာနာမူတွေကလည်းပဲသောတာနဲ့ဒီပါပြီဒီကကြလို့ရှိရင်သက္ခာနာမူဘယ်လိုအနာနာမူဒီသို့မဟုတ်ဓမ္မနာမူဒီကိုသောနေဓမ္မနာမူဒီမှာဆိုလို့ရှိရင်တော့ဘုံတို့အနုလောမမှာအာမန္တာအပိလောမမှာဆိုလို့ရှိရင်တော့ရှင်အရုပောင်ပုပ်စိတ်တော်ပြိနေပါယတန်တိတာဆိုတော့နံပါတ်3ကိုတစ်ဖက်ရသုံးတယ်နှစ်ဖက်ကိုကောက်တဲ့အခါမှာကိုယ်ကစကုသောတာတော်ကောက်ခဲ့တဲ့တိုင်းပြိသောကာရပုံနိုင်တော့ဖြစ်ပြန်ကောင်းသောဆိုတော့မှတင်းတင်းနဲ့ကိုပေါင်းကောင်းတယ်ပေါ့ပေါင်းကောင်းတယ်တင်းတင်းတဲ့ကိုပေါင်းကောက်တယ်လည်းပဲတင်းတန်းအလူပေါက်ခွဲခေါ်ရတယ်ဒီမှလိုက်ပေါ့အဲဒါဘုန်းတို့ဒီမကြည့်လိုက်မယ်အဲဒီဘုန်းကြီးအားလေးနဲ့ကြည့်လိုက်ပါအဲ့မဒီလေးနဲ့ဘုန်းတို့ကြည့်လိုက်မယ်အဲ့ဒီဆိုလို့ရှိရင်ဘုန်းတို့ဒီမှာကာမရူပဟောရူပဒီရင်တက်ကအလူခွဲရတယ်ပေါ့အဲ့တော့ခွာကြလို့ချင်းဒီကလေးကာမဒေတာဆိုလို့ရှိရင်တော့အောက်ကအဘုံတို့အဲ့တော့ခုဒီလိုကာမကုတဲ့ဟိုဒီကြောက်လိုက်တယ်ဆိုလို့ရှိရင်ဘုရင်တို့အောက်ကဥစ္စာတွေပေါင်းလိုက်အောက်ကသုံးခုပေါင်းလိုက်အဲ့လေးမှတ်သားခဲ့ပေါ့ဉာဏ်မှတ်သားခဲ့အဲ့ဒါလို့ရှိရင်တော့ဘုံတို့အဓမ္မနာမူကြီးကိုဆိုလဲရအောင်ပေါ့ဓမ္မနာမူကြီးလူတော်မှာမှာအာမန္တာပြီးတော့မှာမှာဆိုလို့ရှိရင်အဲဒီနံပါတ်3ကိုထုတ်မယ်တပည့်ရတော့ထုတ်တယ်ဣရိယာလိုပဲထုတ်မယ်ပေါ့ဣရိယာကျတော့နံပါတ်4ပဲကျန်လို့တဲ့ပေါ့ဒီရားနဲ့စုတက်ပေါက်ထားဖို့လိုအရေးကြီးတယ်ဉာဏ်နဲ့လုံးဝယူမကြည့်ပါနဲ့မဟာသလမန္တနာဆိုတာအဲ့လောက်ကိုလည်းကြည့်ရင်ကြည့်ပါပေါ့အဲဒါဆိုရမယ်ပေါ့ဒီမှာဖြစ်မုံကောက်ကြည့်ယတသက္ခာယတနံဥပ္ပစ္စိတတိတတဓမ္မယတနံဥပ္ပစ္စိတတိတိအာမန္တာယတဝပါနာဓမ္မယတနံဥပ္ပစ္စိတတိတတသက္ခာယတနံဥပ္ပစ္စိတတိတိရေအရူပံဥပ္ပစ္စိတဝပရိနိဗ္ဗာန်ယိတံတိဒေတံဓမ္မယတနံဥပ္ပစ္စိတတိနောသဒေတံသက္ခာယတနံဥပ္ပစ္စိတတိဣတရေတံဒေတံဓမ္မယတနံသဥပ္ပစ္စိတတိသက္ခာယတနံသဥပ္ပစ္စိတတိပတိလောမပု္ပ္ပာနိုင်တလိဌံပုံဤအရာကကာမတုဂရိခုနေဘုံသူပကိဏတိုင်းအောင်သောရူပဝေစရာကုဘုံမှာအောက်မဲ့ကိုရာ၍အရူပဝေစရာဘုံတို့ဖြည့်၍ပရိနိဗ္ဗာန်ပြုလက်တန်းသောပြင်စဝောကာရာဥပပစ္စန္တဖြစ်သောတိဟိတ်ပုတ္တုဇင်ဥပပစ္စန္တသဝင်တဖြစ်သောအောက်ဖလေတံပုဂ္ဂိုလ်သုံးယောက်အရူပဘုံချင်းချင်းဖြည့်၍ပရိနိဗ္ဗာန်ပြုလက်တန်းသောအရူပဥပပစ္စန္တသဝင်တဖြစ်သောအောက်ဖလေတံပုဂ္ဂိုလ်၃ယောက်ယာဤပြင်စဝောကာရဘုံ၌နောင်ဖြစ်ပြန်ကောင်းသောပြင်စဝောကာရဥပပစ္စန္တသဝင်တဖြစ်သောဥတုဇဉ်ပုဂ္ဂိုလ်၄ယောက်အောက်ဖလေတံပုဂ္ဂိုလ်၃ယောက်အတိညာတံအရူပဥပပစ္စန္တသဝင်တဖြစ်သောသူကတိအာဟိတိဟိတ်ကုတိဇဉ်ပုဂ္ဂိုလ်၄ယာဤတန်တရာက၎င်းယာဤအနုလောမ၎င်းနောက်တာယာဤအဘေဘဘုန်းတို့ပြည့်စုံနေကြတော့ဒါပဲကျန်တယ်ပေါ့ဒါဆိုလို့ရှိရင်ဘုန်းတို့အဲဒါသက္ကနာမူပြည့်ရအောင်ပေါ့အဲတော့ခန္ဓာနာမူဇေဝနာမူဒီဆိုလို့ရှိရင်တော့အာမန္တာပဲအနုလောအာမန္တာဆိုလို့ရှိရင်နံပါတ်1ကိုကောက်မယ်အပြည့်စုံအာမန္တာကျလို့ရှိရင်တော့4ကောက်မယ်2ကောက်မယ်3ကောက်မယ်4 2 3ခန္ဓာဆိုလို့ရှိရင်တော့အာမန္တာ1ထုံးမယ်ပေါ့အဲခန္ဓာနာမူဇ
ဇေမာနမူတည်လည်းပဲသို့ထုတ်ောက်ကြည့်အောင်ပါယတယတခန္ဓာယတနယတခန္ဓာယတနနှုတ်ပစ္စိတေတိတတဇင်ဝါယတနနှုတ်ပစ္စိတေတိတီအာမန္တယတဝပါနာဇင်ဝါယတနနှုတ်ပစ္စိတေတိတတခန္ဓာယတနနှုတ်ပစ္စိတေတိတီအာမန္တအနုလောမပု္ပ္ပာ၌တဏိဌံပုဟိယကကမ္မဝေဇရဘုံ၌နောင်ဖြစ်ပြန်ကောင်းသောကမ္မဝေဇရာဥပပစ္စံတာသဝင်တဖြစ်သောဥဒုဇင်ပုဂ္ဂိုလ်၄ယောက်အောက်ဖလဲထံပုဂ္ဂိုလ်၂ယောက်ရူပဝေဇရာအရူပဝေဇရာဥပပစ္စံတာသဝင်တဖြစ်သောသူကတိအာဟိတိဟိပုဒုဇင်ပုဂ္ဂိုလ်ယာဤတဏိယ၎င်းယာဤပတိလောမ၎င်းယာဤကံပစ္စည်းလည်းအာမန္တာကောက်ကောက်ရမကောက်ပါမယ်နံပါတ်၄ကောက်၂ကောက်ဒုံကောလေးကောင်းနေနှစ်ကောင်းနေပုံကောင်းနေဖြစ်လေးကောင်းနေနှစ်ကောင်းဒီကာစတူရောအာမန္တာပဲအနုလုံကအနုလုံကအာမန္တာဆိုလို့ရှိရင်ပြည့်စုံမှလည်းအာမန္တာထိုးရတင်မဖြစ်ယတ္တခန္ဓာယတနနှုတ်ပစ္စိတေတိတတတတဇိဝယတနနှုတ်ပစ္စိတေတိတီအာမန္တာယတဝပါနာဇိဝယတနနှုတ်ပစ္စိတေတိတတခန္ဓာယတနနှုတ်ပစ္စိတေတိတီအာမန္တာအနုလောမပု္ပ္ပာ၌တဏ္ဍိဋ္ဌံပုဟိယကပစ္စည်းမဘဝိကသတုဝကာရာပြင်စဝကာရာဥပပစ္စန္တဖြစ်သောတိဟိဗုဒ္ဓဇင်အောက်ဖလေထံပုဂ္ဂိုလ်၃ယောက်သဝင်တဖြစ်သောရဟတဖလေထံပုဂ္ဂိုလ်ကာမတုဂရိခုနှစ်ဘုံမှာရူပဝေဇရာဘုံတို့ဖြည့်၍ပြိနိဗ္ဗာန်ပြုလက်တန်းသောကာမဝေဇရာဥပပစ္စံတာသဝင်တဖြည့်သောတိဟိပုတ္တုဇင်အောက်ဖလေထံပုဂ္ဂိုလ်၃ယောက်ရူပဝေဇရာဘုံချင်းချင်းဖြည့်၍ပြိနိဗ္ဗာန်ပြုလက်တန်းသောရူပဝေဇရာဥပပစ္စံတာသဝင်တဖြည့်သောတိဟိပုတ္တုဇင်အောက်ဖလေထံပုဂ္ဂိုလ်၃ယောက်ကာမတုဂရိခုနှစ်ဘုံသူပကိဏတိုင်းအောင်သောရူပဝေဇရာကိုဘုံမှာအောက်မက်ကိုရာ၍အရူပဘုံတို့ဖြည့်၍ပြိနိဗ္ဗာန်ပြုလက်တန်းသောပြင်စဝောကာရာဥပပစ္စန္တဖြစ်သောတိဟိပုတ္တုဇင်ဥပပစ္စန္တသဝင်တဖြစ်သောအောက်ဖလေထံပုဂ္ဂိုလ်၃ယောက်အရူပဘုံချင်းချင်းဖြည့်၍ပြိနိဗ္ဗာန်ပြုလက်တန်းသောအရူပဥပပစ္စန္တသဝင်တဖြစ်သောအောက်ဖလေထံပုဂ္ဂိုလ်၃ယောက်ယာဤအဲ့တော့ဟောမျိုးဟောပြီဒါတော့ပါဠိတော်မှာမပါဘူးတင်မပြအဲ့ရောက်ောက်ဆရာတို့ရန်နေတော့အဲ့ဒီကောက်တက်ဖို့လို့တော့ကိုပြောပြလိုက်တယ်ပေါ့အဲ့တော့ကန္နာနမူရူပာဏမူလီရတော့ဘုန်းကြီးတို့ဒီနုလောမမအာမန္တပြိလောမမှာတော့ဘုန်းကြီးတို့နံပါတ်1ကိုရေယူပါဝါသရာဥပပစီတော့ပြိနိဗ္ဗာန်ရေတန်တိဆိုမှာပေါ့နဖရတော့ထုံးစံနေပြိရေတန်တိတန်ထုံးမယ်အဲ့တော့ယူပဒီကာနာနမူအနာနမူလီတို့မို့ဓမ္မာနမူလီတို့ကြတော့နုလောမမှာတော့အာမန္တိုက်ထုံးမှာပေါ့လေကာနာနံပါတ်1ပဲရတော့အဲ့တော့မနမူလီတို့ဓမ္မမူလီတို့ကတော့ရသဝပန္နာသမာနာဥပ္ပစေတိမနာနာဥပ္ပစေတိကခွင်တို့မနာဓမ္မအသုံးကိုဖြစ်လက်တဲ့ညာအဲ့အောက်ကိုကြည့်လိုက်ဆိုတော့တသကာနာနာကတခုပဲလက်နေနေတွေ့ကြောင်းလို့ရေယူဘဝသရာအာယူဘဝသရာဥပ္ပစေတိပြိနိဗ္ဗာန်ရေးတန်နေတေတံလို့ထုံးမယ်အဲ့တော့နှစ်ကောင်းမဲ့သုံးကောင်းမဲ့ပြိနိဒိက၄ပဲချမ်းတယ်တစ်ဖက်ရကနံပါတ်၁ပဲဒါ၄ပဲပတ်ကောင်းနေတာအဲ့ဒါကိုတန်လိထံကိုခြင်ထားပြီးခါကြတော့သူတက်ဖို့ပဲရည်ရည်တယ်ပေါ့အဲ့ဒါအကုန်လုံးအတူတူပဲပေါ့အဲ့ဒါဆိုလို့ရှိရင်တော့ခွန်တို့ကာကာနာနမူဓမ္မာနမူဒီကိုဟောကြည့်အောင်ဒီလိုမှမအာမန္တာပေါ့တင်ပါပြယတကာနာယတနဥပ္ပစ္စိတေတိတတဓမ္မာယတနဥပ္ပစ္စိတေတိတီအာမန္တာယတဝပါနာမနဓမ္မာယတနဥပ္ပစ္စိတေတိတတကာနာယတနဥပ္ပစ္စိတေတိတီရေရူပဝဇရံအရူပဝဇရံဥပ္ပစ္စိတေဝါပရိနိဗ္ဗာန်ရိတ်တံဒီတေတံဓမ္မာယတနဥပ္ပစ္စိတေတိနောသတေတံကာနာယတနဥပ္ပစ္စိတေတိဣဒရေတံဒေတံဓမ္မယတနင်္စဥပ္ပစ္စိတေတိကာနာယတနင်္စဥပ္ပစ္စိတေတိပတိလောမပု္ပ္ပာ၌တဏိဋ္ဌံပုဟိယကကာမတုဂရိခုနှစ်ဘုံမှာရူပဝေဇရာဘုံတို့ဖြည့်၍ပြိနိဗ္ဗာန်ပြုလက်တန်းသောကာမဝေဇရာဥပပစ္စံတာသဝင်တဖြည့်သောတိဟိပုတ္တုဇင်အောက်ဖလေထံပုဂ္ဂိုလ်၃ယောက်ရူပဝေဇရာဘုံချင်းချင်းဖြည့်၍ပြိနိဗ္ဗာန်ပြုလက်တန်းသောရူပဝေဇရာဥပပစ္စံတာသဝင်တဖြည့်သောတိဟိပုတ္တုဇင်အောက်ဖလေထံပုဂ္ဂိုလ်၃ယောက်ရောကာမတုဂရိခုနှစ်ဘုံသူပကိဏတိုင်းအောင်သောရူပဝေဇရာကိုဘုံမှာအောက်မက်ကိုရာ၍အရူပဝေဇရာဘုံတို့ဖြည့်၍ပြိနိဗ္ဗာန်ပြုလက်တန်းသော
Pisawakara, Ubapisanda Pieto, Tihebu Tuzin, Ubapisanda, Sawenda Pieto, Outlet and Bogoto, Yah, Aruba Bone, Chinin Pie, Bring Nibam, you let Ando, Aruba, Ubapisanda, Sawenda Pieto, Outlet and Bogoto, Yah, Yi. Kama was Rabo, Nine, now Pipiangando, Kama was Era, Ubapisanda, Sawenda Pieto, Uduzin Bogoli, Yah, Outlet and Bogone, Yah. Ruba was era, Aruba was era, Uba Bizanda, so when that Pieto, Dugadi Ahi, the Buddhist in Bogule Yahi, Nandayaga, Nadayahi, Badiloma, Lagau, Badiloma, Niloma, Lagau, Nadayahi. At a business, got an Amali, got a Philadam Yadu Tavajan and Bob. Demandia. I got a little chin up, Ondo, oh, Daddy, live a bear. ကောင်းနေတယ်ဆိုတော့ဘုန်းတို့တပည့်တွေမသိကြရမှာရှိဘူးနည်းနည်းလေးထူတာလေးပြောအောင်ပေါ့ဘုရားဟောတာမနာနာမူသွားမယ်ပေါ့မနာနာမူဓမ္မာနာမူဒီကအာမန္တာပဲအာမန္တာပဲအာမန္တာပဲဆိုတော့မနာနာလည်းသုံးခုဖြစ်တဲ့တန်ဓမ္မာနာလည်းသုံးခုဖြစ်တဲ့တန်ဆိုတော့အာမန္တာအဲ့ဒီအာမန္တာကိုတင်းနဲ့သုံးခုပေါက်တဲ့ခါကျလို့ရှိရင်အဲဘုန်းတို့ကိုသာမဏေတုတွေဆိုလို့ရှိရင် ဝိနက္ခန္ဓမူညက္ခန္ဓမူတင်ပါဗျာဒီကြားဝိနက္ခန္ဓမူညက္ခန္ဓမူတင်ပါဗျာအဲ့တော့အဲ့ဒီမဲ့တမန်တော်33ကြာလို့ရှိရင်အဲ့ဒီမဲ့ဘုရားတို့အနုလိုအာမန္တာယကိုကောင်းပြီးလေးရှိတယ် အဲတင်းတင်းကိုပေါင်းကောက်တော့ဒီမှာတော့တင်းတင်းသုံးပေါင်းကောက်မှာပေါ့ကာမဉ္စချောက်လိုက်တော့တင်းမယ်အဲဒီမှာဒူဒူပဲအဲ့တော့ပြိသိမဗုဒ္ဓကမှာတပါးခန္တီနောဥပပ္ပဒနာသောတာပြီတော့ပြိသိမပုဂ္ဂိုလ်လေးရအောင်ပုဂ္ဂိုလ်တွင်းခိုင်းသောသောတာအဲခပြိသိမဗုဒ္ဓကမှာနမလေးပေါ့လေနမလေးမှာတပါးပြိသိမဗုဒ္ဓကမှာတပါးပေါ့ခန္တီနောဥပပ္ပဒနာသောတာပြီတော့ပြိသိမပုဂ္ဂိုလ်လေးရတဏ္ဍပုဂ္
စီတဲ့ပုသုဇဉ်ပုဂ္ဂိုလ်လေးအောက်တံပုဂ္ဂိုလ်တွင်းရောက်ရည်လို့ဆိုမှာနံပါတ်၄ရဲ့စောင့်တာဒီဘာမှာနံပါတ်၄ရဲ့စောင့်တာဒီဘာမှာပြဌာန်းပုဂ္ဂိုလ်ကရမယ်မှာပဲပေါ့ဒီမှာပြည့်စင်အမန္တရတော့ဒီမဲ့အမန္တရနံပါတ်၄ပဲကြံတယ်ပေါ့ပြောချင်တာကတော့ဘုံလုံးကတော့အဲ့ဒီမဲ့သုံးခွက်တည်းရှိတာပေါ့လေပြေသောခါတာပေါင်းထားလို့ဒီကြတော့လေ၄ခွက်အတူတူပဲအခုလုံးဝအုတ်တုံထတ်ထတ်နေပြီပဲပေါ့အဲ့တော့နံပါတ်၄မှာတပါးပေါ့ဒီကြမှာပုဇာမှာတပါးခန္ဒီနောဥပပိသနာသောတာပိသပုလူရှင်ပုဂ္ဂိုလ်လေးအောက်ရာပုဂ္ဂိုလ်သုံးယောက်ဆိုင်တန်တရားလည်းကောင်းကြိုက်ပြီးလုံးမလည်းကောင်းကြိုက်ပြီးစနေအမန္တရတော့ခန္ဓာမလေးကိုထုံးစံနိုင်ကောင်းမှာပေါ့ gain ဒါလေးကိုလည်းပဲမှတ်မိအောင်ပေါ့ခုံးလို့တပည့်ကြီးဆိုအောင်ဒီမှဖြစ်ယတ္တမနာယတနာဥပ္ပစိတ်တ္တိတတ္တာဓမ္မယတနာဥပ္ပစိတ်တ္တိတီအာမန္တယတဝပါနာဓမ္မယတနာဥပ္ပစိတ်တ္တိတတ္တာမနာယတနာဥပ္ပစိတ်တ္တိတီအာမန္တအနုလောမပု္ပ္ပာ၌တဏိဋ္ဌံပုယိအရာကပစ္စည်းမဝိကမတ္တပါခသိန်းသောဥပပိစ္ဆန္တာသဝင်တဖြစ်သောပုထုဇဉ်ပုဂ္ဂိုလ်၄ယောက်အောက်ဖလေတံပုဂ္ဂိုလ်၃ယောက်ယာဤတန်တေယ၎င်းယာဤပတိလောမ၎င်းယာဤဟောဘုရားတို့ဒီဘက်ဒီအဲ့တော့မနေ့ပြန်ပါဏာကိုသင်ကြားမှာဖြစ်တယ်ဘုလိုပါဏာသင်ကြားဖို့တို့တော့ဘုအဲဘုန်းကြီးတို့ကကြီးလိုက်မယ်ပေါ့ပါဏာသင်ကြားမယ်ဆိုတော့ဘုန်းတော်ဒီမဲ့အောင်းတာလေးမဲ့ဥပါဒပြိစ္ဆောပါဏာနာဂတပုဂ္ဂလာဆိုအဲ့လေးကိုဓမ္မလန်လေးကဖတ်ကြည့်ပါဦးမယ်ဘုမုန်ခဏလေးဗျတွေ့ပြီဗျဥပါဒပြိစ္ဆောပါဏာအနာဂတပုဂ္ဂလာလားဗျဟုတ်တယ်ဟုတ်တယ်နော်တင်ပါဗျဤဝါဒတွေအတွက်အနာဂတပုဂ္ဂလာဇယားဖြင့်ဆိုရမည်ထိုအနာဂတဇယား၌သူ့အပိုင်းနှင့်သူလက်ရှိဖြစ်လက်တန်ရသောအာယတနာများမှတ်သားမိပါစေဇယားလဝဲအထက်တောင်တွင်အမိထိုမအောင်၌ကာမရူပအရူပအတိညတဟုတွေ့ရမည်ထိုတွင်ကာမသည်အနာဂတ်ကိုမျော၍လေးမျိုးပြသည်ဇယားကိုအလျားလိုက်ကြည့်ပါအထက်အောင်မကြည့်ရညာအတိုင်းထိုလေးမျိုးကကာမပြံမိကာမဥစာရူပသွားမိကာမဥစာအရူပသို့သွားမိကာမဥစာပစ္စည်းမဘဝိကကာမဥစာဟုလေးမျိုးကွဲပြားသည်ရူပစသည်လည်းမြအတိုင်းဇယားလိုက်ကြည့်၍နီးတူတိပါခရေပွင့်ပြဥသည်မ
Niyoda, Nagada Pogala, Sekumu, Gana, Muli, Night, the Bolia Gauyan, Dre, Yumbiata Jim Pitti. Now Nasa Mena, Nasa Night, Niyoda, Nagada Pogala, Hoyan, Jiba, Izeyapi, Niyoda, Hoba, Ma, the Bawa Jaja, Nalin. Hobby, Diana, won't be made Diana, Molushi, eh? Point of Omission, a police yard in Ome, or point of Diana Tanda Yita, the other. Pointing the day at the book would be that I had the warm job. A point at another Charlie than again. Don't know, bring that book would be a drug. Namely, I'm solution. Evidently, the Sally, which is a divided or the point it had the warm job. Hobby, hello, sort of home to the book in your book. Much at the long. Mother dear, Manchetto, Nagada, Ziashi, Usa, Dodri, Pisopan, Becca, Lea, like Sanya, Ubabis and Dam Yada, Yami. So when Damia Maya, Naga Becca, Leshi Yata the no, take out a pine light, Usa Yami, Pisima Bowigadi, Chiladamia Dole, Uga, Pise Yami, Umataba. Abi Saku Mudodamu, Chimbiame Saku Mudodamu, Tome. Emapia Saku Mudodamu, Sayajita, Saku Pise, than Nathan Ya, Kama Rupadu, Natama, Leala, Upa. She long pisse yadi, so kind taba. Thought up she let down low who than they are like though. Thought aga, say ya tinita like nine ye, say ya don't lay she upa li longa, the paya. Jingo, pissima bowika ne, pissa woka ran, upa piss and dana, she saw a rupan, upa pissig the wa brain neighbor yak than the date than upa piss and dana, date than who told ye, say ya tinne she, upa li longo. Iteri dan ta sekugana ubabisandana hu napeya thoba. Oh, bi ai de de chan le ba tan lai do phong lo di me dia ko bian twa. Dia ko bian twa ka ja do phong lo ai di dia ne be so ba. Di dia ne ma so so long wa ma ya ba u ya. Long wa ma ya u. Chan la de long wa mi twa ne phong lo de be di. Ho yi. Ha bo a chain maung ne mya sa pyo kai bi do. Phong lo a sei le ne to tha lai de. A lo phong lo a yu di sakkhana phit che Sakumu to Kulu did then yard you, ma. I do not die and a chili dana for a point in me. We do the Paboli, Mandu Yone, Kalachele. So the Mandu Kalachele Kaja don't live Uli Longa, a single two tied Uli Longa to pay ya. Pebaka, I didn't Uli Longa and pay ya to God. I don't live Uli will be the Mabuikana, Mizoka, Babizandana. I don't Una Longo to. Nakusura Sali Tele, the Mosi Sali, Yesa Aruba, Babuza, Ninivay, Dandi Dida, Son Ubabuzanana, Yesa Aruba, Babuza, Ninivay, Dandi Dida, Ubabuzanana, Didalo, Ubabuzanda, Guza Yagin, the Jam, Ubabuzanana, Didan Suad, and the Payavoga, the Payadio, it is that Gana, Babuzanana, the Sunday. And the Paya called the Kama to the chain, or Pondo, Uyay, and Britain is a good call, mess with Abu, a dish and map who looks up Pondo, Chimonga, and Yoga. အဲ့တော့ပြည်သူ့ဘဝကံတာပြည်သောကာတာလို့ထုတ်တဲ့အတွက်ကြောင့်မလို့ဘုံလို့ဒါခန္ဓာရဲ့ပိုက်တော်နဲ့ဒီကောက်ပဲအဲ့တော့နံပါတ်၄ကခွင့်ပြုထားတဲ့အစီလေးနှလုံးကိုကြည့်ထားမယ်အဲ့စာလေးနှလုံးကိုကောက်တဲ့ခါကျလို့ရှိရင်တော့ပြည်သောကာတာဒီပြည်သူတွေကိုယ်ကိုစစ်စစ်ပြင်စတင်တာကာမစကလာဒုစိခွင့်စီ၄စီးတို့ဥပါဒိနာသမီးဘူးဆိုတော့ပြည်သူ့ဘဝကပြည်သောကာတာဥပါဒိနာပြည်သူ့ဘဝအောက်တာဘ
ကာမတုတိခုနှစ်ဘုံနဲ့ယောဒရာကိုယ်ပေါ်မှာအောက်မကူရာယီအာယဘဘုံတို့ရှိပြိနေပါပြိတန်တော့ပိဇောကာရဥပပိဇန္တာပြီးတော့တိဥပတုအောက်တံဘုကို၃ရောက်လဲသူတော့ရာယီလို့ကောင်းတယ်အဲ့ဒါနှစ်ဖက်ကတော့ဘုန်းကြီးတို့တင့်နေနေကဥလေလုံးဆိုတော့ဒုစရတွေကိုပိဇောကာရဘုံနဲ့နောင်ဖြစ်ပြန်ကောင်းတော့လို့ဝိသုဒနာမှာအဲ့ဒါဒီပိဇောကာရဥရေကြီးပဲမောင်းလိုက်မဆိုရင်တော့အဲ့ဒါမျိုးကာမနဲ့ရူပပေါင်းရင်တော့ပိဇောကာရပဲနံပါတ်၄ကပိသမဝိကပိဇောကာရဥဖြစ်သွားပြီနံပါတ်၃ကအဲ့ဒီပိဇောကာရနေပြီးတော့အဲ့ဒီပေါ့သွားမယ်။နံပါတ်1ကတော့ယူပေါ့သွားမယ်။နံပါတ်1ကတော့ကာမောက်သွားမယ်ဆိုတော့ဘုဆံကဟိုစက္ကုနဲ့တော့ကြဆိုတော့ကာမနဲ့ရူပရတယ်ဆိုတော့အဲ့ဒါပိဇောကာရဘုံ၌နောင်ဖြစ်ပြန်ကောင်းတော်လို့ဝိသန္ဒနာမှာပိဇောကာရအရေးကြီးခြင်းမတူဘော်လေ။အဲ့ဒီတင်းနေပိဇောကာရဥလေးလုံးကပိဇောကာရဘုံနောင်ဖြစ်ပြန်ကောင်းဖြစ်မယ်။နံပါတ်3ကဥကပိဇောကာရဘုံကနေအာယူပါကိုသွားမယ်နံပါတ်4ကပိဇောကာရပိသုမဘိကပိဇောကာရဥအ
အရေးရှိနေမှတူပေါ့လေဒါကြောင့်သူကသူကွက်သွားအောင်ဒီသောကတာဘုန်းနဲ့နောင်ဖြစ်ပြန်ကောင်းတော့ဒီသောကတာပြည်တန်ဒီပန္နနဲ့သာသိပိသတိတကမ္မဇကလကမ္မဇလာသူစိခုနေစီတို့ရေးစီတို့ဥပါဒသမေကုဆိုတော့တဆေကုကလေးပါဘုဘိထုတ်တာကိုတဆေကုကနဲ့ထုတ်ထားရမှာလို့တဆေကုကဒီသောကတာဥပဝေဒနာဖြစ်တဲ့ဘုဒ္ဓလည်းပုဂ္ဂိုလ်လေးရောက်အောက်တာပုဂ္ဂိုလ်၃ယောက်လည်းရ၏တန်တရားကနောက်တော့ရ၏ဆိုတော့အဓာန်နဲ့ကိုကောက်တာဒါနဲ့မကောက်တတ်သေးဘူးဆိုလို့ရှိရင်ဘုန်းကြီးတို့အဲ့ဒါမပြီးနိုင်ဘူးဓာန်နဲ့ပဲဘုန်းကြီးတို့ဆိုလုံးဝဥဒ္ဒုံကြီးပေါ့လုံးဝဆိုမှဓာန်နဲ့ကိုပဲဆိုကြောက်ကြရမယ်ပေါ့ဟုတ်ပြီဘုန်းတို့အဲ့ဒါဒီနေ့တော့ဒီနေ့တော့ထပ်ထူကြအောင်ပေါ့အဲ့ဒါဒီဇာန်နဲ့ကိုပဲဆိုကြပါအဲ့တော့ဒီဇာန်ကလည်းဘာသာပြီးနေပေါ့ကိုဘာသာပြီးရုံနဲ့မကောက်ဘူးဘုန်းကြီးတို့ဒါစာရဲ့ချန်စာနည်းတွေပါပါတယ်နောက်အထာတတိယတွေမဝင်နဲ့အတဲပါမယ်အဲ့တော့ဒီစက်ပြောအောင်ပါဆိုလို့ရှိရင်အခုပန္နာပေါ့လေစက္ကုမဆိုလို့ရှိရင်ဘုန်းကြီးကာလာလေးချက်လိုက်အောင်ပေါ့လေအဲပစ္စလေးအကျံကာလာလေးကဘုန်းကြီးမရမ်းရောင်လေးဘုန်းကြီးချက်လိုက်မရမ်းရောင်ချက်လိုက်မဲ့တော့ကိုဘုန်းကြီးတို့အဲမရမ်းရောင်လေးကအဲအဲ့ဥစ္စာကကိုဥပါဒရဲ့ပန္နာပေါ့ကိုဘုန်းကြီးတို့ဒီအဲ့တော့ကိုနိသောကတွေပြိနေပါနာလားအရုပ္ပိသမဗုဒ္ဓကန္တာဒီနှစ်ခုပေါ့မှာဘုန်းကြီးအောက်ကရေးတာတွေ့လိုက်တယ်။အဲ့တော့နံပါတ်၄နံပါတ်၄အရုပဥစ္စာနဲ့နံပါတ်၃ကအရုပဥစ္စာအရုပချင်းချင်းဥစ္စာကိုပေါင်းပြီးတော့အရုပပစ္စည်းမှာဝိကံနဲ့ဟောမယ်။ဒါကြောင့်နံပါတ်၃ကကာမစံတဲ့ရူပစာကိုဘုန်းတို့ရေစအရုပဥပပစ္စည်းတို့ပြိနေပါရတဲ့နေ့ဒီကံဆောင်းနေတဲ့နေ့ဒါလို့လေဆုံးပါ။အဲ့တော့ဘုန်းဘောပြောရှင်းတယ်ဆိုရတော့ဒါကဥပါဒရဲ့ပန်းတာသက္ကုမှုတ္တမှုရဲ့ပြည့်စုံပါလျာ။အဲ့တော့ဩဘာရဏိရောဓကြတော့ရိုးရိုးဝါရမှာကိုဒီတိုင်းပဲဒါနလားဆိုတာမဟုတ်ဘူးသူ့မူမူလေးလက်အားလုံးဒီဒီဩဘာဩဘုံတို့ဩဘာဒရိုးဩဘာဒဝါဒရဲ့ပန္နာပြည့်စုံအကြံနေနဲ့ဩဘာရဏိရောဓရိုးရိုးဒီကြတော့ရိုးရိုးဖြစ်သွားပြီပန္နာမဟုတ်ဘူးရိုးရိုးဝါဒတွေပြည့်စုံအကြံနေတာလုံးဝဥတုံတစ်ထက်တည်းသွားပြီးတယ်တွေ့ရလိမ့်မယ်အဲဒါအဲဘာဖြစ်လို့လဲဒါအထာကတိတရားရုံခုဒီမှာမှကြည့်ရတာအဲဒါနောက်တစ်မျိုးနည်းနည်းလေးဆက်ပြပြောအဲဘုန်းတို့အတူတူထပ်ကြည့်ပြရှုပ်တော့မသွားနဲ့ရှုပ်တော့မသွားတော့အဲ့တော့ဘုန်းတို့ဒီမဲ့အာဘုန်းတို့ဒီမဲ့ခုဆိုတော့ဂါဏမဆိုလို့ရှိရင်ဂါဏကကာမရာရတယ်ပြောမှာလို့ဘုန်းတို့ဒီကာမဥလေးလုံးရတယ်ယတဂါဏနာဥပ္ပစီတိဆိုလို့ရှိရင်ကာမဥလေးလုံးရနေပြီဘုန်းကြီးတို့ကုမဲ့အစိမ့်လေးနဲ့တို့ထပ်တာကြည့်မယ်တတဇင်ဝါယရဏဥပ္ပစီတိလားဆိုတော့ဇင်ဝါယရဏကာမဥတလုံးမလိုက်နိုင်ဘူးဆိုတော့အဲ့တော့ညသုံးလေးကာမဥဒုံလုံးကိုဘုံလို့အဲ့ဒါဒီကိုအဲပြည့်စုံနေကျော်အနုလုံးမှာတစ်ဖက်အောင်ထုံးမယ်ကာဏာနာတော့ဖြစ်စေရတယ်ဇင်ဝါနာဖြစ်လိမ့်တာမြတ်တယ်လို့အောင်လို့အဲပစ္စုမဝိကာဏနာမလေးကကာမဝဇ္ဇနာဥပပဇ္ဇနာနာညသုံးကာမဥဒုံလို့ရေစရူပဝဇ္ဇနာအရူပဝဇ္ဇနာဥပပဇ္ဇတော့ပြိနေပါရတဲ့နေဒေတာသောဏနာဒေတာလို့ထုံးမယ်အဲ့တော့ပြည့်စုံနေအကြံကိုဘုံပြောခြင်းအပိစိတ္တကြာလည်းပဲခုနပြောလိုတာဥပါဒရဲ့ပန္နာဒီမဲ့ဘုံလို့ဘုံတို့ထားတာလေးကြည့်မယ်ဘုံတို့တပည့်ကြည့်မယ်အဲ့တော့ပိစိတ္တကြာတာကြည့်မယ်ပိစိတ္တကြာတာဘုံတို့ဒီမဲ့ကာမစကိုဘုံကြီးအနီလေးနဲ့တွေ့လိုက်မယ်နံပါတ်၄ကကာမစကိုကာမောသရေပဋိနိဗ္ဗာန်တာနာနဲ့အဲ့တော့ဘုံတို့ကိုဒီမဲ့ကြည့်မယ်ဘုံကြီးကိုနောက်ထပ်ပြီးတော့ဝိုင်းလိုက်မယ်ပန္နုယုံထောက်ဝိုင်းလိုက်မယ်အဲ့တော့အဲ့ဒါယူပါဝါတရေအယူပါဝါတရေပြိသမဘူရိကန္တာ5ဆိုယူပါဝါတရေက3ဆိုတမအယူပါဝါတရေက2ဆိုအဲယူပါဝါတရေအယူပါဝါတရေပြိသမဘူရိကန္တာအဲ့ဒါမှရေစနမ1နဲ့3ကရေစယူပါဝါရေစအရူပါဝါတရေဥပပ္ပစီတော့ပြိနိဗ္ဗာန်တဏှိတိလားသောဏန္တတိလားထုံးအဲ့တော့ကောက်တော့ဘုရားဒီဇာတ်နဲ့ကောက်ဘုရားတို့ကဘုရားတို့ကယူပါဝါတရေဆိုရင်3ဆိုအဲ့ဘောဒီဆိုနေဆုံးအဲ့ဒါပေါ့မြတ်ယူဘောဒီအဲ့ယူဘောဒီပြီးတော့ဘုရားအဲ့တော့ခွန်ကြီးတို့ဒါကဥပါဒဝါဒရဲ့ပန္နာပြည့်စုံနေဖက်ရအကျမ်းအဲ့တော့ဥပါဒနိရောဓရဲ့ရိုးရိုးဝါဒကြောင့်လည်းပဲဒါပဲကြံအရာကောပါဠိတော်တစ်ထက်ထက်လုံးဝတူးတယ်ဘာကြီးလို့လဲခွန်ကြီးလက်ပြချမ်းသာကြအဲ့ဒါသာသာရမယ်အဲ့ဒါပြင်းကိစ္စတော့ဒီနေ့နဲ့ခွန်တို့ဘယ်လောက်နဲ့တော်လိုက်ကြအောင်ဟုတ်လားကျေးမပြ